be shinlin swe myu twa me tin kan sa kaung sin ga raw grade 5 unit 11 dijo tutu gaja ni phit par de sia sia ma raw le the ma le grade 5 unit 11 dijo tutu gaja ni ye hen naw mya ya si tha bi bi lo tin ma de shin a ri grade 5 unit 11 dijo tutu gaja ni tin kan sa hen naw klei ri kain pe ba shin kae di ma ji lai ja ya aw grade 5 unit 11 ဒီတို့တို့တို့ကစားနေပါဘုရားဥသာဆရာမကကလေးတွေကိုရှင်းလင်းပြောပြတယ်အဲကလေးတို့ရေဒီနေ့ဒီတို့တို့တို့ကစားနေသင်ပေးမယ်တဲ့တဲ့ကြွကြွပြောရှင်ကစားကြရအောင်အဲဒီတို့တို့တို့ကစားနေမှာဆိုလို့ရှိရင်ဘယ်လိုကစားရလဲဆိုတော့ဒီမပြက်ခင်ဒီဆိုတဲ့အတန်မပြက်ခင်မိအောင်ဖမ်းမယ်လုံးအောင်ရှောင်ပြီးပြန်လာနိုင်မယ်ကစားနီးစီမင်းတွေနဲ့ဘလို့နီးပြရတွေတုံးပြီးကစားမယ်ဆိုတာကိုရှင်းပြနိုင်ရမယ်ကစားနီးစီမင်းတွေကိုလိုက်နာပြီးကြာရတောင်းကိုကျေပြန်အောင်ထမ်းဆောင်နိုင်ရမယ်ဆိုတဲ့ဆရာမကပထမဦးဆုံးနှုတ်ဆက်စကားလေးမှာအဲ့ဒါလေးတွေကိုပါဝင်အောင်ပြောဆိုမယ်အဲ့လိုပြောဆိုခြင်းဒီသင်ခန်းစာတိုင်းသင်ခန်းစာတိုင်းမှာဒီလိုအချက်ကလေးတွေပါဝင်အောင်ပြောဆိုရမယ်အဲ့လိုဦးဒီလိုဆရာမပြောဆိုတဲ့စကားလေးတွေအရာလဲပဲဒီသင်ခန်းစာကြီးတစ်ခုလုံးကိုခြုံငုံပြီးတော့ပါဝင်အောင်သင်ကြားရမယ်သင်ခန်းစာများကိုရေးဆွဲထားခြင်းဖြစ်ပါတယ်ဒီတို့တို့ကစားနေမှာဒီမှာဆိုရင်ကလေးတွေကဖမ်းမယ်ရှောင်မယ်ကာမယ်ပြေးမယ်အဲ့ဒီပုံလေးပုံစံအတိုင်းဟိုဖြစ်နိုင်တဲ့အကြောင်းတွေမှာဆိုလို့ရှိရင်တော့တစ်ဖက်သင်းနဲ့တစ်ဖက်သင်းကိုအင်ကြီးအယောင်လေးတွေနံပါတ်ကလေးတွေနဲ့အဲ့ဆိုကြအနီလေးဆိုအနီလေးအစိမ်းလေးဆိုအစိမ်းလေးအဝါလေးဆိုအဝါလေးအဲ့လိုနဲ့ဟိုလွှဲပြီးတော့လုပ်ပေးထားနိုင်ပြီဆိုလို့ရှိရင်တော့ပိုကောင်းတာပေါ့ဒါပေမဲ့ကလေးတွေပြောဖို့ဒီအဓိကပါဒီတို့ကစားကြီးကတချို့ဆရာဆရာမကြီးတိမာပါကျမတို့ငယ်တုန်းကလေဒီဆိုပြီးတော့អော်ပြီးတော့လိုက်ဖမ်းတာလေအဲ့ဒီတိုင်းမပြတ်မချင်းဖမ်းလို့ရတယ်ဘယ်နှယောက်ဖမ်းနိုင်အနိုင်လေအခုဟာအဲ့လိုဒီဆိုပြီးတော့អော်တဲ့အချိန်မှာမှရတယောက်ရရင်ဘယ်နှမှတ်တယောက်ရရင်ဘယ်နှမှတ်နဲ့တတ်မှတ်ပြီးတော့ကျမတို့ဒီသင်္ကန်းစာလေးကိုထည့်သွင်းရေးဆွဲထားခြင်းဖြစ်ပါတယ်ရှင်အဲ့မှာတော့တည်မှုဥတီချက်တည်းမယ်သင်္ကန်းစာအခန်း1เนาะတည်မှုဥတီချက်တွေမှာဆိုလို့ရှိရင်ဒီလိုတူတူကစားမှာပါဝင်လှုပ်ဆောင်ခြင်းဖြင့်တကြပြောချင်မှုရှိရင်တောင်းရင်ယမှုပူပေါင်းဆောင်ရွက်မှုကိုဖော်ပြတတ်ရင်ကျမတို့ဟာအဲ့ဒီသင်ခန်းစာတစ်ခုအခန်း1ဟုတ်တယ်အခန်း4ခန်းပါပါတယ်ဒီတူကစားဒီမှာအခန်း1ကိုစလိုက်ပြီးဆိုလို့ရှိရင်အဲ့ဒီအခန်း1မှာအခန်းတစ်ခုမှာတင်ယမှုဥတီချက်နှစ်ချက်စီပါတယ်ကျမတို့နောက်ဆုံးအဲ့တင်ယမှုဥတီချက်နှစ်ချက်စီဟာအဲ့ဒီသင်ခန်းစာကိုသွားပြီးတော့နောက်ဆုံးပိတ်အဲ့စာမျက်နှာအခန်း1ရဲ့အာပေတုံးပြန်ချက်များဆိုတာမှာဆိုလို့ရှိရင်အဲ့ဒီတင်ယူမှုဥတီချက်နှစ်ချက်ကိုမပါပါအောင်အပိတုံချက်မြန်မာထည့်သွင်းပြောကြားပေးသွားမှာဖြစ်တယ်အခုဆိုလို့ရှိရင်ဒီလိုတူတူကစားမှာပါဝင်လုံဆောင်ခြင်းဖြင့်တကြပြောရှင်မှုရှိရန်တာဝန်ယူမှုပူးပေါင်းဆောင်ရွက်မှုကိုဖော်ပြတယ်အဲ့မှာဆိုလို့ရှိရင်တင် जा တည်မှုထောက်ကူပစ္စည်းတွေကတော့ဒီတူကစားနီးမှာဆရာရဲ့ဆရာကင်ထားမဲ့ခရာနဲ့ဆရာရဲ့မှတ်မဲ့စစ်စေးအကဲပြကိုမှတ်တိုင်အဲ့နှစ်ခုပါရပါမယ်တင် जा တည်မှုလုပ်ငန်းစဉ်တွေနဲ့တင်ကန်းစာကိုမိတ်ဆက်ပြီးရွေးချက်များကိုရှင်းလင်းပြောကြားခြင်းခုနကဆရာမကတင်ကန်းစာကိုဘလို့တင်ရမယ်ဘာကြောက်တင်တယ်ဆိုတာကိုဆရာမအနေနဲ့သူ greedy မိတ်ဆက်ပါမယ်နောက်ကစားမိနေရာကိုတန်ရှင်းရေးပြုလုပ်ခြင်းနဲ့ကစားမိနေရာပြင်ဆင်ခြင်းအဲ့ဒါကတော့ကျမတို့ပြီးခဲ့တဲ့ grade 1 2 3 4အကုန်လုံးမှာဒီလိုအချက်ကလေးထည့်ပြီးပေးထားတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကစားရမယ်ကလေးတွေကစားရမယ်နေရာမှာတန်ရှင်းရေးလုပ်မယ်မလဲအောင်မခိုက်မိအောင်ဂဲတွေခလုတ်ကသင်းတွေအမိုက်တွေကိုကောက်ခိုင်းမယ်အဲ့လိုတန်ရှင်းရေးပြုလုပ်ခိုင်းတာအတင်းရမယ်တယောက်နဲ့တယောက်ကတာဝန်ယူမှုတာဝန်တည်တတ်မှုဆိုတော့အချက်ကလေးကိုလည်းခေါင်းထဲမှာရောက်ရှိစေရအတွက်ဒီကဲဆိုပြုလုပ်ပေးထားခြင်းဖြစ်တယ်နောက်နံပါတ်3ကစားမိလုံဆောင်မကစားမိလုံဆောင်မိလေးချင်ခံများပြုလုပ်ခြင်းအဲ့ဒါကလည်းသင်ခန်းစာတစ်ခုတစ်ခုကာယပညာလုံဆောင်မဲ့လေးချင်ခံပြီးမစခင်မှာအဲ့ဒီချင်းကန်လေးမစခင်မှာသွေးပူလေးချင်းကန်လို့ခေါ်တဲ့မကစားမီလှုပ်ဆောင်မဲ့လေးချင်းကန်တွေကိုပြုလုပ်ရမှာဖြစ်တယ်။နောက်ကစားနီးစီမင်းရှင်းပြခြင်းနဲ့ဆရာနဲ့ကလေးချို့တရုပ်ပြခြင်းအဲ့မှာဆိုလို့ရှိရင်ကျွန်မကစားနီးစီမင်းနေဒီထဲမှာလဲဆရာတို့ဟန်းတော့ထဲမှာပါရှိပြီးဖြစ်ပါမယ်။အဲ့ကစားနီးစီမင်းနေကိုဆရာကကလေးတွေမကစားခင်မှာကစားနီးစီမင်းဆိုတာဘလို့ဆိုတာကိုရှင်းပြထားရင်သူတို့ဟာဘလို့ပဲကစားကစားစီးလို့ပေါင်းလို့ကစားလို့မရဘူးကစားနီးစင်းမြေအရာကစားမှသာငါတို့ဘယ်လိုကစားရမယ်ဆိုတာကိုသိမယ်ဆိုတာကိုသူတို့သိလာမယ်ဖြစ်ပါတယ်ကစားနီးစင်းမြေကျွန်မဒီမှာထည့်သွင်းပြီးတော့ slide မှာပြပါမယ်ဒီမှာဆိုရင်ကစားနီးစင်းမြေဒီတို့မှာကလေးများကို၄ယောက်စီပါတဲ့အုပ်စုတွေဖွဲ့ရမယ်ကလေးဘယ်နှယောက်ရှိရှိ၄ယောက်စီပါတဲ့အုပ်စုဖွဲ့ရပါမယ်တစ်ဖက်သင်းကို၄ယောက်ပါဖမ်းမိဘွဲ့နဲ့ပြေးမိဘွဲ့တို့ဟာရွေးချယ်ရမည်ပြေးသူနေဖမ်းသူအလဲကျကစားရမည်တယောက်ကဖမ်းမယ်ပေါ့၄ယောက်တစ်ဖွဲ့ကဖမ်းမယ်ပေါ့နောက်၄ယောက်တစ်ဖွဲ့က
ပြေးမယ်ပေါ့ရှင်းပါတယ်เนาะနောက်ကစားခွင့်ရဲ့တစ်ဖက်တစ်ချက်တတ်မှတ်နေရများမှာနေရာယူရမည်ဒါကလည်းကျမတို့ကစားမယ်ဆိုကြရဟိုဘက်မှာတအုပ်စုဒီဘက်မှာတအုပ်စုနှစ်အုပ်စုဖြစ်မှာပေါ့เนาะနောက်ခရီးသားကြာရင်ဖမ်းမဲ့သူတယောက်ကပြေးမဲ့ဖွဲ့ရဲ့ဒုတိယစီးကိုကြော်ရာနဲ့ဒီဟုအဆက်မပြတ်អော်ကပြေးသူများကိုမိအောင်ဖမ်းရမည်เนาะခရီးသားဆရာခရီးမှုတ်လိုက်ရင်ဖမ်းမဲ့သူကအဲ့လေးယောက်ဖွဲ့တဲ့ဟာတယောက်ကနော်ဟိုဘက်အဖွဲ့ဟိုဘက်အဖွဲ့ဘက်ကိုပြေးသွားမယ်အဲ့ဒီမှာဒုတိယစီအလဲလေးမှာရှိမယ်ဆန်ဆန်မားတို့ရဲ့ဟန်းနောက်မှာကစားခွင့်ပုံစံလေးရှိပါတယ်အဲ့ဒီစီကိုကြော်ရာနဲ့ဒီလို့အဆက်မပြတ်អော်ပြီးတော့ပြေးသူတွေကိုမိအောင်ဖမ်းတယ်အဲ့လိုမိအောင်ဖမ်းတဲ့အချိန်မှာဒီမပြတ်ရဘူးဒီအော်တဲ့မရက်မချင်းနော်မိနိုင်တဲ့မြတ်တယောက်မိမိနှစ်ယောက်မိမိသုံးယောက်မိမိဖမ်းတယောက်ဖမ်းမိရင်တမှတ်ရရှိမယ်နောက်တစ်ချက်ကဒီအော်တဲ့ပြတ်သွားရင်ကိုကစားဝင်ကွက်ကိုမြ мян ရအောင်ပြန်ပြေးလာမယ်အဲ့လိုပြေးတဲ့အဖွဲကကလေးများကအလဲစီးမပြောခင်ပြန်ဖမ်းနိုင်တယ်အဲ့လိုပြန်ပြေးလာတဲ့ဖမ်းတဲ့အဖွဲကကလေးကိုဟိုဘက်ကမဖမ်းမိအောင်ပြေးတဲ့အဖွဲကကလေးကအလဲစီးမကြော်မီပြန်ဖမ်းလို့ရှိရင်ဖမ်းမိသွားရင်ဟိုဘက်ကရတဲ့အမှတ်မရတော့ဘဲနဲ့ပြန်ဖမ်းတဲ့အဖွဲကတမှတ်ရနော်အဲ့တော့သွားဖမ်းတဲ့ကလေးကဒီအော်ဒါရက်သွားလို့ကိုဘက်ကိုပြန်ပြေးပြီအပြန်ပြေးတဲ့အချိန်မှာဟိုဘက်အဖွဲ့ကကလေးကအခုနောက်တော့ကဒီအော်တဲ့အလဲစီးကိုမကြော်ပြီးပြန်ဖမ်းမိသွားပြီဆိုလို့ရှိရင်ပြန်ဖမ်းတဲ့ကလေးဘက်ကတမှတ်ရအဲ့ဒါကိုချိန်3မိနစ်တွဲမှာကစားစူးစားကစားကြမှာဖြစ်တယ်တဲ့ဟုတ်ကဲ့ရှင်ကျွန်မဟိုဆက်ဟိုပါလေးကိုပြန်ပြင်နေလို့ပါရှင်အဲ့ဒီမှာဒီပုံလေးကိုကြည့်ရအောင်ခုနောက်တော့ကဒီတို့တို့ကစားနေမှာဒီပုံလေးမှာဆံမဆရာဆံမတို့ရဲ့ဟန်းနောက်မှာရှိမှာပါဆံမကရှင်းပြနေမယ်ကစားခင်မှာဒီဟိုတစ်ဆက်သေးဟောရမယ်ဒီတန်ပြတ်သွားရင်ကိုယ့်ဘွဲကိုပြန်လာရမယ်ကျွန်မခုနောက်တော့ကမပေးစီမြင်မှာရှင်းပြသလိုပါ channel ကလေးလေးတွေကလည်းအားပေးနေကြမယ်ဟိုဒါကလေ့ကျင့်တဲ့ပုံမှာဒီမှာကျွန်မခုနောက်အမပေးစီမြင်မှာပြောလိုက်တဲ့အလဲမှတ်ပါဒီအလဲမှတ်ရအောင်ရင်ဒီဘက်ကဖမ်းမဲ့ကလေးအပြာလေးကဒီလိုអော်ပြီးသွားဖမ်းနေတောင်းပိတ်မိဖမ်းမလားဘလို့ဖမ်းမလဲသူကသူဘလို့ဖမ်းဖမ်းအဲ့ဒါလေ့ကျင့်မယ်ဘေးကတော့ကလေးလေးတွေကအားပေးနေပြီအမဒီမှာဆိုလို့ရှိလို့ရှိရင်အမပေးတဲ့ဒိုင်လူကြီးကလည်းရှိမယ်အားပေးကြမယ်ဆရာဆရာမကလည်းစောင့်ကြည့်ပြီးတော့ဘလို့လောက်ရမစွာကိုပြောပြပေးနေမယ်ခုနဆရာမရှင်းပြသွားသလိုပဲကလေးတွေဟာကစားခင်မှာတယောက်နဲ့တယောက်ကိုအယူသေးပြုနှုတ်ဆက်ရမယ်အလေးထားဆက်ဆံရမယ်ဒါကကစားခင်မှာဘလို့လောက်ရမယ်လေ့ကျင့်ရမယ်ဆိုတဲ့ပုံလေးနဲ့ဒီကစားခွင့်ရဲ့ပုံစံလေးပါဆရာမကဘလို့ကလေးကစားရမယ်ဘလို့လေလောက်ရမယ်ဆိုတာကိုလည်းဒီလိုမျိုးမစခင်မှာရှင်းပြရပါမယ်နောက်စာသင်ကြိမ်နှစ်ပါရှင်စာတင်ချိန်နှစ်မှာဆိုလို့ရှိရင်လည်းပဲသူကဥတီချင်းတစ်ချက်ရှိမယ်တင်းယူမှုကစားအမှဒီတန်မပြတ်ဖဲနဲ့ဖမ်းတက်ရမယ်ဖမ်းမိအောင်ဘလို့နီးတွေတုံးရမီကိုလည်းရှင်းပြတက်ရမယ်တဲ့အဲ့မှာဆိုလို့ရှိရင်လည်းခုနကတော့အတိုင်းပဲတင်ကြားတင်ဦးထောက်ကူပစ္စည်းတွေရှိမယ်ခရစစ်စေးကဲပြောက်မှတ်တမ်းနဲ့ဆရာမကမှတ်ပါမယ်နောက်တင်ကြားတင်မှုလုပ်ငန်းစီမှာတင်ငန်းစာနဲ့မိတ်ဆက်ပြီးရွယ်ချက်တွေရှင်းလင်းပြောကြားမယ်ကစားမိနေရာတန်ရှိလေးလုပ်မယ်ခုနအတိုင်းပါပဲရှင်နောက်အုပ်စုလိုက်တဲ့တွေ့ကစားစီမယ်ကျေးသူများကိုဘယ်လိုဖမ်းရမလဲအုပ်စုလိုက်ဆွေးနွေးကြမယ်ကလေးတွေကဆွေးနွေးတဲ့ပုံလေးတွေ့ပါမယ်ကလေးတွေဖမ်းနိုင်အောင်လုပ်ဖို့မိအောင်ဖမ်းနိုင်ဖို့အုပ်စုလိုက်လေ့ကျင့်ခြင်းနဲ့မိအောင်ဖမ်းနိုင်ဖို့ဘယ်လိုပြည့်ရည်တွေသုံးရမလဲကိုဆွေးနွေးမယ်အဲ့ဒါဒီကစားပြီးအဲ့ဒီဓာတ်တွေကစားပြီးခုနကတော့လည်းစာကြည်ရင်နဲ့မှာကစားပြီးလို့ရှိရင်သွေးလေ့ကျင့်ခန်းကစားပြီးလုပ်ဆောင်လေ့ကျင့်ခန်းတွေမဖြစ်မနေလုပ်ရမယ်ပြီးလို့ရှိရင်ဆရာကဆရာမကကလေးတွေကိုချီးမွမ်းမယ်အားပေးမယ်သင်ခန်းစာကိုမိအောင်ချုပ်မယ်အဲ့ဒီအခြေအနေမှာဆိုလို့ရှိရင်ကျမတို့ဒီစာသင်ချိန်တက်တဲ့နှစ်မှာဆိုလို့ရှိရင်အောက်မှာဆင်မတို့အောက်မှာမြင်မှာဖြစ်ပါတယ်ဆင်မတို့ရဲ့ဟန်းနောက်မှာသူတို့ရောစစ်စေးကပ်ဖြတ်တဲ့ပုံစံလေးတွေရှိပါတယ်စစ်စေးကပ်ဖြတ်ခြင်းမှာနဲပဲစာသင်ချိန်တစ်ချိန်ကိုစစ်စေးကပ်ဖြတ်ခြင်းနဲပဲနှစ်ခုနဲ့စစ်စေးရပါမယ်အဝမှာဆိုရင်ဒီတို့တို့ကစားမှာပါဝင်လုံဆောင်ချင်းဖြင့်တကြွပြောရှင်းမှုရှိခြင်းအဲ့ဒါဒီခံစားမှုဆိုင်ရာကြိုးတရားမှုလည်းပဲအဲ့ဒါကိုရှင်းမယ်။နောက်ဒီတို့တို့ကစားမှာကစားပေါ်များနဲ့ပူပေါင်းဆောင်ရွက်ခြင်းလူမှုရေးဆိုင်ရာနဲ့ပဲစာသင်ချိန်တစ်ချိန်မှာနဲ့ပဲနှစ်ခုနဲ့ကလေးတွေကိုစစ်ဆေးကပ်ဖြတ်ရပါမယ်။ဘယ်လိုတကြွပြောရှင်းမှုရှိတယ်။လုံဆောင်ချင်းဖြင့်တကြအလုံးကတကြွပြောရှင်းမှုရှိတာဆရာနဲ့ကလေးတွေရဲ့ဦးဆောင်မှုလိုအပ်တာအဲ့လိုမျိုးပေါ့နော်။အားနေတာအတင်းတင်းဟိုနားလေတာလုံးဝဟိုတကြွပြောရှင်းမှုရှိတာအဲ့လိုမျိုးကလေးတွေကိုစစ်ဆေးကပ်ဖြတ်ရပါမယ်။နောက်ကျမတို့သတိပြောရမယ့်ချက်ကကစားခွင့်ကြိုတင်ပြင်ဆင်ထားရပါမယ်။ဒါပေမဲ့အဲ့ဒီကစားခွင့်ကလည်းမိမိသက်ဆိုင်ရာအကြောင်းနဲ့
no, di tsaya chao ma belo ni tha ni ne ka sa ngwe swae lo ya ma le ho gan shi le ho gan ma ho ya ta la ni tha ni ne swae pi lo sia sia ma ro pyu lo lo ya ba de shin a ro jama aku sia ti yin ne ma le tri pyo me che mya ga khle ri o a le cha phan tu ne no a le cha phan tu ne pye tu phi ang lo ho khle ti ya lo ti ya au su lo ho bak ka phan yi di bak ka pye di bak ka phan yi ho bak ka pye a lo myo a kou lo phan na pye da tat ang lo တင်ပေးရပါမယ်အချိန်များစွာလေ့ကျင့်နေအကြောင်းအခြေအနေပေါ်မူတည်ပြီးတော့လေတဲ့เนาะကစားကွင်းတွေကိုတတ်နိုင်သမျှများများပြင်ပေးထားပါတဲ့အဲ့တော့အားပေးတုံ့ပြန်ချက်များမှာကျွန်မကပြောခဲ့ပါတယ်တင်ယူမှုဥတီချက်မဲမှာပေါ်တဲ့ပါဝင်တဲ့အချက်နှစ်ချက်ဟာအားပေးတုံ့ပြန်ချက်များမှာပါဝင်အောင်ပြောဆိုရပါမယ်လို့အားပေးတုံ့ပြန်ချက်များကိုဆရာဆရာမတို့ကြည့်လိုက်ပါတော်တယ်ကလေးတွေအားလုံးကောင်းကောင်းပြီးအောင်ဖမ်းနိုင်ကြတယ်နော်ကစားတဲ့ကဘလိုနီးတွေတော့လုံးဆောင်ကြရဲဆိုတော့လည်းရှင်းပြနိုင်တယ်အဲ့လိုမျိုးတင်ယူချက်တင်ယူမှုဥတီချက်ကိုလွတ်မသွားဘဲနဲ့အားပေးတုံ့ပြန်ချက်တွေပေးရမှာဖြစ်ပါတယ်အဲ့ဒါဒီ YouTube ကစားနေရဲ့စာတင်ချိန်နှစ်ပါတင်ချိန်၃မှာစာတင်ချိန်၃မှာဆုံးလို့ရှိရင်လည်းဥတီချက်နှစ်ချက်ချထားပဲအဲ့ဒီဥတီချက်နဲ့မလွတ်သွားဘဲနဲ့အားပေးတုံ့ပြန်များကိုပေးရမယ်ဆိုတော့ဆက်ဆံမတို့ခေါင်းထဲမှာထည့်ထားပါတင်ယူမှုဥတီချက်မှာဒီပရိယေတွေကိုကစားမှာလက်တွေ့သုံးချရရမယ်အခြားသူတွေအောင်မြင်မှုကိုချီးကျူးအားပေးရမယ်။နောက်တင် जा တင်ဦးထောက်ကူပစ္စည်းတွေကတော့ခရာစစ်စစ်အကဲဖြတ်မှုမှတ်တမ်းပဲဖြစ်ပါတယ်။တင် जा တင်ဦးလုပ်ငန်းစဉ်ကလည်းခုနအစာတင်ကြီး1နှစ်မှာပါတဲ့အတိုင်းပါပဲ။နောက်အစာတင်ကြီး1အခု3ရက်အချက်4မှာတော့ကစားနည်းစင်းမြင့်တွေကိုရှင်းပြခြင်းနဲ့မိငုံများမေးမြန်းခြင်းကစားနည်းစင်းမြင့်တွေကိုခုနကျွန်မရှင်းပြတဲ့အတိုင်းကလေးတွေကိုနားမလဲထက်ရှင်းမယ်နားမလဲထက်ရှင်းမယ်နားလဲသေးလားနားမလဲတော့ဘူးလားနားလဲအောင်ရှင်းပြအောင်မလားထက်ထက်မေးပါပြီးလို့ရှင်ဘာဖြစ်လို့လဲဆိုတော့ကျမတို့ကတကယ်ရှင်းပြိုင်ပေါ့ကစားနည်းကိုစတော့မှဖြစ်တဲ့အတွက်ကစားနည်းစီးမျိုးကိုထက်ရှင်းမယ်အမှန်များများရအောင်မိသီးနေရာတို့ပြေးရမည်အုပ်စုလိုက်ဆွေးနွေးခြင်းကစားနည်းစီးမျိုးများတဲ့အုပ်စုလိုက်စုပေါင်းကစားခြင်းနောက်စုပေါင်းကစားတော့မှဖြစ်တယ်အဲ့ဒါကြောင့်စာတင်ချိန်သုံးပါဆိုလို့ရှင်စုပေါင်းကစားတော့မှဖြစ်တဲ့အတွက်သူတို့ကိုကစားနည်းစီးမျိုးတွေကိုအတက်ပြီးတော့ထက်ခါတက်ခါမေးပါမယ်အဲ့မှာသတိပြုရမယ့်ချက်ရှိတယ်ဆရာတို့ဆရာမတို့ဟဲနောက်မှာကစေးအုပ်စုလိုက်ဆွေးနွေးနိုင်ရင်ဆရာအချိန်ပေးရပါမယ်ဒိုင်းနေရှင်ပြန်ရမယ့်ပွဲစဉ်ဆရာအားပေးမယ့်အဖွဲ့အမှတ်ပေးစည်းမျဉ်းတွေကိုဆရာကကြိုတင်ပြင်ဆင်ထားရမယ်ကလေးများမြင်သာတဲ့နေရာမှာပွဲစဉ်ဆရာချိန်ဆွဲထားရမယ်ဆရာရဲ့စီမံခွဲမှုအဆင်ပြေစေနိုင်ရန်အတွက်အစီအမပေးတဲ့အတိုင်းအားပေးမဲ့အဖွဲ့ကိုလက်တွေ့လှုပ်ဆောင်နိုင်အောင်စီစဉ်ထားရမှာဖြစ်ပါတယ်။ကျမတို့ဒီထိုးတူထိုးကစားနည်းမှာဆိုရင်စာသင်ချိန်ဟာ၄ချိန်ဖြစ်ပါတယ်။အခုကျမ၃ချိန်ရှင်းပြပြီးတဲ့နောက်ဥစားသင်ချိန်၄ပါရှင်။စာသင်ချိန်၄ပါဆိုလို့ရှိရင်တင်မှုဥတိချက်က၂ချက်ပါပဲ။အဲ့ဒီတင်မှုဥတိချက်တွေကတော့နီးပရိယေတွေနဲ့နောက်ဇာအမှာနီးပရိယေတွေကိုလက်တွေ့အသုံးချတတ်ရမယ်။နော်အဲ့လိုလက်တွေ့အသုံးချရမှာအခြားသူတွေအောင်မြင်မှုတွေကိုလည်းချီးကျူးအားပေးစကားပြောပြတတ်ရမယ်။နော်အဲ့မှာခရာနဲ့စစ်စစ်အဲတကယ်ပြဦးမှတ်တမ်းကတော့အထောက်အကူပစ္စည်းတွေဖြစ်တယ်။နောက်တင် जा တင်မှုလုပ်ငန်းစဉ်ကလည်းခုနလိုပဲမိတ်ဆက်မဲရွယ်ချက်ရှင်းလင်းပြောကြမယ်။ကစားမိနေရာကိုတန်ရှင်းရေးပြုလုပ်မယ်ပြင်ဆင်မယ်။လုံဆောင်ရမယ်ကစားမိလုံဆောင်ရမယ်သွေးပူလေးကျင့်ခန်းတွေလုပ်မယ်။ကစားနည်းစည်းမျဉ်းတွေရှင်းပြမယ်မိကွန်းတွေမေးမယ်။ကလေးတွေအမှတ်မြင့်မြတ်ရအောင်မိနေရာကိုဘယ်လိုလုပ်ရမယ်ပြေးရမယ်လိုက်ရမယ်ဆိုတာကိုရှင်းပြမယ်။ကစားနည်းစည်းမျဉ်းလိုက်အုပ်စုလိုက်သူတို့တွေရှင်းပြိုင်ကစားခိုင်းပါမယ်။အမှဆိုရင်သူတို့ကဘလို့လေ့ကျင့်ရမလဲဆိုတော့ဒီကိုအရှိကြီးတန်ရှိကြီးအွန်လိုင်းအောင်လို့ပဲစီတီရအောင်အွန်လိုင်းလဲဆိုတော့လေဆရာကသူတို့ကိုလေ့ကျင့်ခိုင်းထားရမယ်เนาะစီလေးဆွဲမယ်ဒီတီတီအွန်လိုင်းလားဒီစီတီအွန်လိုင်းလားအဆုံးအထိအွန်လိုင်းလားအဲ့လိုလေ့ကျင့်ပြီးတော့မှနောက်ဆုံးအရှိကြီးအွန်လိုင်းတဲ့လူကပထမလူသွားမလားနောက်တက်တရားလူကဒုတိယထွက်မလား၄ရောက်အုပ်စုမှာဘသူက၁လဲ၁လဲ၃လဲ၄လဲဆိုတာကိုသူတို့အချင်းချင်းရွေးခိုင်းထားမယ်နောက်ပြီးတော့ဘလို့ဖမ်းမိအောင်ပြေးတဲ့လူတွေတောင်းကတ်သွားအောင်ကိုဘလို့ဖမ်းနိုင်မလဲဆိုတာကိုလည်းသူတို့တွေကိုပထမကြိုတင်လေ့ကျင့်ထားစီရပါမရှင်ကစားနည်းစည်းမျဉ်းတွေဖြစ်ပါတယ်ကလေးတွေနားမလဲသေးဘူးထင်ရင်ဆရာဒီထပ်မံရှင်းပြပြီးတော့အဲ့ဒီကစားနည်းစည်းမျဉ်းများတိုင်းကလေးတွေကိုသင်ကြားနိုင်ပါတယ်အဲ့ဒီတို့တို့တို့ဒီကစားနည်းမှာစာသင်ချိန်၄ချိန်ရှိပါတယ်အဲ့ဒီစာသင်ချိန်၄ချိန်မှာဆရာမတို့ရဲ့လက်ထဲမှာရှိတဲ့ဟန်းအောက်တွေအတိုင်းကိုကျမတို့ဒီကလေးတွေနားလဲအောင်ဘာမှလည်းမခက်တဲ့ကစားနည်းလေးတွေပါဆိုပြီးတော့လည်းလှုပ်ထားလို့မရဘူးရှင်ဘာလို့ဆိုတော့သူဒီတကယ်ကိုကစားနည်းစည်းမျဉ်းများအလိုက်ကစားရတဲ့ကစားနည်းဖြစ်တဲ့အတွက်အပြင်မှာကစားလို့ပုံပဲနဲ့နိုင်လို့ရှိရင်တမှတ်နောက်ဆက်နိုင်ရင်တမှတ်တယောက်ဖန်းခံရင်တမှတ်ဖန်းမခံရဘဲနဲ့ကိုပြန်ပြေးလာလို့ကိုကအပြန်ဖန်းခံရရင်တမှတ်လုံးဝစုံသွားပြီးတော့ဟိုဘက်ဖန်းတဲ့ဘက်ကတမှတ်အဲ့လိုရမယ်ဆိုတာတွေကိုဆရာကရှင်းပြပြီးတော့မှ
di di do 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 gazani go kle mya pa win nai ao ဟိုကစားခြင်းအပြင်ကာယချိန်စတင်ချိန်တစ်ချိန်ဟာမိနစ်40မှာဆက်ဆက်မလို့ရအောင်သင်ကြားလို့ရပါတယ်ရှင်နောက်ဆုံးမှာအဲ့ဒီဒီတို့တို့တို့ကစားနည်းရဲ့မေးခွန်းတွေကတော့တို့တို့လေးတွေဒီဒီတို့ကစားဒီတို့ကစားနည်းပါဝင်တာမှာကစားရမှာပျော်ကြသလားဒီပုံလေးတွေကိုကြည့်လိုက်ရအောင်ဟဲ့ပျော်လိုက်တာဆိုရင်းနေတာအဲနည်းနည်းလေးပဲပျော်ရဲဆိုပြုံးပြုံးလေးပဲရှင်ပဲလုံးဝမပျော်ပဲနဲ့ဘာဖြစ်နေမှန်းကိုမသိတာနားမလဲသလိုကြီးပုံဆိုမဲ့နေမှာအဲအဲ့ဒီဟာလေးနဲ့သူတို့ရဲ့စိတ်ပါဝင်စားမှုဒီဟာကိုဒီသင်ခန်းစာကိုနားလည်သလားမနားလည်ဘူးလားဆိုတာကိုရီနေတဲ့ပုံလေးပြုံးနေတဲ့ပုံလေးမဲ့နေတဲ့ပုံလေးတွေမှာအမှတ်လေးတွေချစ်ခိုင်းပြီးတော့ဆရာစာရုပ်ကလေးတွေဝေမဲ့သူတို့အမှတ်ကလေးချစ်ခိုင်းပြီးတော့ဆိုလို့ရှိရင်ဒီသင်ခန်းစာရဲ့ကိုယ့်ရဲ့ပေါင်းပြအောင်မြင်မှုသိရှိနိုင်မှာဖြစ်ပါတယ်ရှင်အခုဆရာဆရာမတို့ရဲ့လက်ထဲမှာ Unit 60 Mini Volleyball ကစားနည်းရဲ့ဟန်းအောင်များရောက်ရှိနေပြီဖြစ်ပါတယ်ကျွန်မဒီသင်ခန်းစာကိုစတင်ရှင်းလင်းသွားပါမယ်ရှင်အခုမီနီဗောလီဘောကစားနည်းဟာရှင်ပြိုင်ကစားနည်းဖြစ်ပါတယ်။ရှင်ပြိုင်ကစားနည်းဖြစ်တဲ့အတွက်ကလေးတွေဟာရှင်ပြိုင်ကစားရမှာဘောလုံးပန်းခြင်း၊ပစ်ချင်း၊စာပေးဘောပေးခြင်းစသည်တို့နီးစနစ်တကျလှုပ်ဆောင်တတ်ကြပြီးတော့ကြာရတောင်ကိုလက်ခံတတ်ကြရမှာဖြစ်ပါတယ်။အကြံကောင်းများချင်းချင်းပေးတတ်ကြရမယ်။အောင်မြင်မှုအပေါ်ကိုအပြုသဘောဆောင်တုံ့ပြန်တတ်ကြရမှာဖြစ်ပါတယ်။ဆရာဆရာမတို့အနေနဲ့လည်းကလေးတွေကိုသင်ကြားရမှာဘယ်ကစားနည်းဟာမဆို positive thinkingအပြုသဘောဖြင့်အကောင်းမြင်တွေးတော်ပြုလုပ်စေရပါမယ်။သူတို့ကမကစားရသေးဘူးအလကားပါဟဲငါဒါကြီးကိုလည်းမတတ်ပါဘူးနားလည်းမလဲပါဘူးဘလို့ဟိုင်းမှမသိဘူးဆိုတော့အတွေးအမြင်နော် negative thinking မကောင်းမြင်အတွေးသဘောတွေမဖြစ်အောင်ဥဆောင်ညွှန်ကြားသွားနိုင်သူတယောက်ဖြစ်ရပါမယ်။နောက်ပြီးတော့အဲ့လိုမျိုးစွဲဆောင်သင်ကြားရှင်းလင်းသွားရဖို့ဟာအလွန်အရေးကြီးတဲ့အချက်ဖြစ်ပါတယ်ရှင်။ကျမတို့ဟာကလေးတွေကိုပဲသင်ခန်းစာမဆိုသင်ကြားရမှာသူတို့ရဲ့ကောင်းတဲ့အတွေးမြင်ဉာဏ်ရည်ဉာဏ်သွေးထိုးထွင်းသိမြင်မှုဥဆောင်နိုင်မှုစီးလုံးညီညွတ်မှုဖေးမှကူညီမှုစတဲ့ကလေးတွေဦးစားပေးသွားတဲ့သင်ကြားမှုမျိုးနဲ့သင်ကြားသွားကြမှာဖြစ်ပါတယ်ရှင်။ကျွန်မအခုမီနီဘောလီဘောကစားနည်းကိုစတင်ရှင်းလင်းသွားပါမယ်။ဒီသင်ခန်းစာမှာစတင်ချိန်6ချိန်ရှိပါတယ်ရှင်။ဒီတို့တို့ကစားနည်းမှာရှင်းပြသလိုပဲဆရာဆရာမဒီကလေးတွေကိုပမာဦးစွာမိတ်ဆက်မယ်။ကလေးတို့ရေမင်္ဂလာပါ။နေကောင်းကြတယ်မလား။ဒီနေ့ကလေးတို့ဘောလီဘောကစားနည်းခြေတံတွေကိုသင်ကြားမယ်။ကစားရမှာပျော်ပျော်ရွှင်ရွှင်နဲ့တက်တက်ကြွကြွကစားကြရမယ်။ဘောလီဘောအခြေခံလှုပ်ရှားမှုတွေကိုလှုပ်တက်ကြရမယ်။လှုပ်ရှားမှုတွေရဲ့နည်းစနစ်တွေနဲ့ဘလို့နည်းတွေသုံးပြီးကစားရမယ်ဆိုတာရှင်းပြနိုင်ရမယ်။ကြားတဲ့တောင်ကိုလက်ခံပြီးတော့ကစားဘော်တွေနဲ့စိတ်ရောကိုယ်ပါပူပေါင်းဆောင်ရွက်တက်ရမယ်ဆိုပြီးတော့သူတို့ကိုကိုလိုချင်တဲ့အချက်တွေကိုတိမ့်သွင်းပြောဆိုထားရပါမယ်။မီနီဘောလီဘောကစားနည်းမှာလက်ပူမပုံလေးဘောလုံးဘလို့လာပြီးတော့ဘောလုံးလေးကိုလက်ပေါ်မှာဘယ်နေရာမှာဘလို့လေးထိရမယ်ဆိုတာလေးကိုကျွန်မဒီမှာပြသထားပါတယ်ရှင်။ဒါဒီပုံအမှန်မှာပမာဦးဆုံးအခြေခံအနေနဲ့သူတို့ဒီမီနီဘောလီဘောလက်ခံယူပုံကြီးကိုစတင်မှတာရင်သူတို့ဟာဘောလီဘောကစားနည်းလေးတက်မှာဖြစ်ပါတယ်ရှင့်အဲ့တော့မီနီဘောလီဘောကစားနည်းမှာလဲစတင်ချိန်6ချိန်ခုနလုံးဝလည်းပဲဦးကြည်ချက်2ချက်စီရှိမယ်ဆရာတို့ဆရာမတို့ရဲ့ဟန်နောက်ကင်ထားတဲ့ဟန်နောက်ထဲရလို့ပဲဒီဦးကြည်ချက်တွေအတက်မှာမီနီဘောလီဘောကစားနည်းပါအောင်လှုပ်ဆောင်ခြင်းဖြင့်တက်ကြပြောရှုမှုရှိမယ်ကလေးများနဲ့ပူပေါင်းပါဝင်ဆောင်ရွက်တက်မယ်အဲ့ဒါလေးတွေကကျမတို့အပြည့်တုံးပြန်ချက်များမှာအဲ့ဒီ2ချက်ကိုပါဝင်အောင်လို့ထည့်သွင်းပေးရမယ်အဲ့မှာဆိုရင်တော့တင်ကြားတင်မှုထောက်ကူပစ္စည်းတွေဟာခရာဘောလုံးပိုက်ရေတံမှုပလတ်စတစ်ကြိုးစစ်ဆေးကဲပြူမှတ်တမ်းစသည်ဖြင့်ပုံများလာတယ်ဘာလို့ဆိုတော့ဗောလီဘောကစားတာဖြစ်တဲ့အတွက်တိုင်လေးတွေနဲ့เนาะဒီပလတ်စတစ်ကြိုးလေးတွေနဲ့ပိုက်ပုံစံတန်းလေးတန်းမှာလေနောက်သင်ကရသင်ကြားတည်မှုလုပ်ငန်းစဉ်မှာလည်းရွေးချက်ရှင်းလင်းမယ်တန်ရှိရေးကုနာလို့လုပ်ကြတယ်မကစားပြီးလှုပ်ဆောင်တဲ့သေးဘူးလူချင်းငန်းတွေလုပ်ပြီးကစားရေးစီမင်းတွေကိုရှင်းပြပြီးတရုတ်ပြပြီးအုပ်စုလိုက်တော့တွေ့ကစားမယ်နောက်ဆရာတွေကဆရာနေပြီးတော့တွေ့ကြုံရတဲ့ခက်ခဲတွေမေးမယ်နောက်ကလေးတွေမြေပြင်မှာတစ်ချက်ထောက်လာတဲ့ဘောလုံးကိုလက်ပူမမြေပေးနေအောင်ဘယ်လိုလုပ်မလဲဆိုတာကိုရှင်းလင်းပြမယ်အဲ့ဒါကလက်ပူမရဲ့အခြေခံပါအဲ့တော့စာသင်ချိန်တက်မှာဆိုလို့ရှိရင်ကျွန်မတို့အောက်မှာဆက်ပြီးတော့ဆရာဆရာမတို့တွေ့မှာပါဗာလဲဆိုတော့အစစ်သေးကပြည့်လမ်းညွန်ချက်များအဲ့ဒီမှာလည်းပဲเนาะနယ်ပယ်နှစ်ခုပောင်ပေးရပါမယ်စာရိတ်တက်မှာဆိုရင်တော့ခန်းစားမှုဆိုင်ရာအကျိုးတရားမှုနယ်ပယ်နဲ့လူမှုရေးဆိုင်ရာနယ်ပယ်ကိုမေးထားတယ်ပြီးနောက်ပြီးတော့သတိပြုရမယ့်အချက်များမှာလည်းလက်ပူမဟာဘယ်လိုလုပ်ရမလဲဆိုတာကိုပြောထားတယ်เนาะလက်ပူမပုံစံလေးဒီမှာပါကျွန်မ slide တင်ထားပါတယ်လက်ဖွားချင်းထက်မယ်လက်မချင်းပူးမယ်ခပ်ဖွားဖွားဆုပ်ပြီးလက်ဖြံကိုပူးထားရပါမယ်တရောင်စင်မကွေးပဲလက်တစ်ဖြောင်းနဲ့ထားရပါမယ်။လ
၎င်းဝဲထဲလက်ပြန်ပြင်ဘောလုံးကိုထိတွေ့ရမှာဖြစ်ပါတယ်ဒါဒီလက်ကူးမပုံစံအမှန်ပါအဲ့ဒီပုံစံလေးတိုင်းဆရာလောက်ရမယ်ဆိုတော့ကလေးကိုရှင်းပြထားရမယ်နောက်တစ်ခုဆက်ပြီးတော့သတိပြုအမိချက်များမှာခြေတော့ပခုံးကျဲဖွင့်ဒူးနှဲငယ်ညှို့ပြီးအလိုက်တင်နေပေးရမှာအဲ့ဒါမှဘောလုံးလာတဲ့အချိန်မှာဘလုံးလမ်းကြောင်းကိုကြည့်နေပြီးတော့ဘောလုံးလာရင်လက်ကိုမမြောက်ဘဲနဲ့ခုနကွေးထားတဲ့ဒူးလေးကိုဆန့်လိုက်ရမယ်ဘောလုံးကလက်ပြန်ပုံကိုရောက်လာမှာဖြစ်ပါတယ်เนาะအဲ့လိုမျိုးသတိပြုအမိချက်ကလေးကိုဆရာဆရာမတို့ကစာသင်ချိန်တိုင်းမှာကလေးတွေကိုအဲ့ဒီသတိပြုအမိချက်ကလေးမဖြစ်မနေထည့်သွင်းပြောချပေးထားမှာဖြစ်တယ်အဲ့ဒါဒီအရေးကြီးတယ်ရှင်စာသင်ချိန်တိုင်းသင်ခန်းစာတိုင်းရဲ့စာသင်ချိန်တိုင်းမှာကျမတို့သတိပြုအမိချက်များထည့်ထားတယ်ရှင်เนาะစာသင်ချိန်နှစ်မှာလည်းသင်မှုဥတီချက်နှစ်ချက်ဘောလုံးလက်ပူးမှမြေရှိကိုရအောင်ပေးတတ်ရမယ်ပေးခြင်းစနစ်တွေကိုရှင်းပြတတ်ရမယ်။သင်ကြားသင်မှုထောက်ကူပစ္စည်းတွေကတော့ဒါတွေပါပဲ။နောက်လုပ်ငန်းစဉ်အားလည်းပဲသူ့ရဲ့ပုံပြီးခဲ့တဲ့စာသင်ချိန်ကြီးအတိုင်းဒီတိုင်းကစားမိနေတဲ့တန်ရှင်းရေးပြုလုပ်နော်လေ့ကျင့်ခန်းတွေသွေးပူတွေလုပ်မယ်။ဆရာဆရာမတို့ကလေးတွေကိုလေ့ကျင့်ခန်းဒီလိုသင်ခန်းစာတွေကစားပြီးတိုင်းမှာတော့မိနစ်40ပြည့်သွားပြီးတိုင်းမှာတော့သွေးအေးလေ့ကျင့်ခန်းလေးရောမဖြစ်မနေလုပ်ရပါမယ်။ခုနဆရာမကလည်းရှင်းပြသွားပြီးဖြစ်ပါတယ်။ဇာနီစင်းမြင့်နေရှင်းပြမယ်တဲ့။နောက်ကလေးတွေအုပ်စုလိုက်လက်ပူးမဖြင့်ကောင်းကောင်းပေးနိုင်အောင်ဆွေးနွေးမယ်။ကလေးတွေမြေပြင်တစ်ချက်ထောက်လာတဲ့ဘောလုံးကိုလက်ပူးမနဲ့ပေးနိုင်အောင်လေ့ကျင့်မယ်တဲ့။နောက်ပြီးတော့ကလေးတွေကစားပြီးလှုပ်ဆောင်ရမယ်လေ့ကျင့်ခန်းပြုလုပ်မယ်။ဆရာကနောက်ဆုံးပိတ်စာသင်ချိန်ပြီးဆုံးတဲ့အချိန်မှာချီးမွမ်းမယ်။အားပေးမယ်သင်ခန်းစာကိုညီကုန်းချုပ်မယ်။ဒီချီးမွမ်းအားပေးညီကုန်းချုပ်တာတွေဒီမဖြစ်မနေလဲလုပ်ရမယ်။ဟုတ်TOT တင်နှန်းချိန်ကအမ်မြကြီးနာမေးထားတယ်ဟုတ်ကဲ့ရှင် TOT တင်နှန်းချိန်ကတဘာသာတရနှုန်းနဲ့ပို့ချတာတော့မပြည့်စုံဘူးတဲ့တင်မျိုးနယ်စဉ်တင်နှန်းမှာတင်နှန်းကာလ၄ရက်ဆိုရင်တရက်နှစ်ဘာသာလုံးနဲ့ပို့အဆင်ပြေနိုင်မလားတဲ့ဟုတ်ကဲ့ရှင်ကျမတို့လည်းလေအမ်မပြည့်စုံဘူးလို့လည်းထင်ပါတယ်ရှင်ပို့ပြီးလိုအပ်တဲ့ဟိုပေါ့နော်အခုဆိုကျမတို့တင်ကြီးလိုက်လို့ပေါ့နော်ဟိုဘလို့ပို့ပြီးတော့လုံနိုင်မယ်ဆိုတာကိုကျမတို့ရဲ့အထက်အရာရှိလူကြီးများကနေပြီးတော့ဆက်လက်လှုပ်ဆောင်ပေးပါလိမ့်မယ်ရှင်ဟုတ်ကဲ့ရှင်ကျေးဇူးတင်ပါတယ်မေးပေးတဲ့အတွက်ရှင်ဟုတ်နောက်ကျမနောက် slide တစ်ခုကတော့လက်ပူးမပုံလေးတွေကိုတငယ်ချင်းကောင်းကောင်းဖမ်းနိုင်ဖို့ဘောလုံးကိုပခုံးအောက်ကနေပေးဖို့ကြာရအောင်ဆိုပြီးတော့တငယ်ချင်းအနေရှိကိုပေးဖို့ပဲပောက်ပေးလိုက်တယ်သူ့ရှေ့နားလေးပေါ့နော်အနေတော်လေးအဲ့ဒါကိုတငယ်ချင်းကနေပြီးတော့ဟိုဘက်ကလက်ပူးမလေးနဲ့ဖမ်းမယ်ပို့ပေးတယ်ဖမ်းတယ်ပို့တယ်ဖမ်းတယ်တယောက်တည်းလှုပ်ခိုင်းမယ်သူ့ရင်ဘတ်ထဲကြီးတက်တဲ့ရအောင်ပို့ပြီးသူကဖမ်းလို့မရဘူးဒါပေမဲ့နောက်သင်ခန်းစာတစ်ခုမှစာသင်ချိန်တစ်ခုမှအဲ့လိုမျိုးရောက်လာလို့ရှင်ဘလို့ရှင်းနောက်ရွှေ့မယ်ဘေးပညာရွှေ့မယ်ဆိုတာပါလာမယ်အခုကတော့ရှင်းတက်တဲ့ပို့တယ်ဖမ်းတယ်သူကလည်းသူ့ကိုပြန်ပြီးတော့ရှေ့တက်တက်ပို့မယ်ဖမ်းမယ်အဲ့လိုလေးလေ့ကျင့်ခိုင်းမယ်နောက်လက်နှစ်ဖက်အပေါ်မြောက်နေတာတွေလက်ပူးမအောင်မြင်မြန်လုံးနိုင်အောင်လေ့ကျင့်ရမယ်လက်ကိုလုံးဝစဉ်းစဉ်ပြင်မထားဘူးလက်ကသူကသူ့အပေါ်မှာပဲရှိနေမယ်ရှိနေပြီးတော့မှဟိုဘက်ကဘောလုံးလာတာနဲ့လက်ပူးမကိုဘလို့ဘောလုံးကိုမြင်မြန်သွားယူလို့ရအောင်လုပ်မလဲဆိုတာလေးကိုလည်းသူတို့တွေလေ့ကျင့်ခိုင်းရမယ်အဲ့ဒါဒီအခြေခံမှာဒါဒီဟိုဟိုအသက်ကြီးလာပြီးတော့ဗောလီဘောတွေကစားကြတော့မယ်ဆိုလို့ရှိရင်ဒီလက်ပူးမှဒီလုံးဝအခြေခံကလေးတွေကူးတွေကတက်သွားမယ်ဆိုရင်သူတို့ဒီဗောလီဘောသမားကောင်းကြီးဖြစ်ပေါ်လာနိုင်ပါတယ်ရှင်စာသင်ချိန်သုံးပါလေတင်မှုဥတီချက်နှစ်ချက်ရှိတယ်ဆက်ဆံမတို့ရေကျမတွေစာသင်ချိန်တွေပြောပြောသွားတာမှာနောက်ဆုံးမှာအားပေးတုံးပြန်ခြင်းများဆိုတာရှိတယ်เนาะအဲ့ဒီအားပေးတုံးပြန်ခြင်းများဒီကျမအခုပြောပြနေတဲ့တင်ယူမှုဥတီချက်နှစ်ချက်ကိုလွတ်မသွားအောင်ပြန်ပြီးတော့အားပေးတုံးပြန်ပေးရနော်အခုဒီစာသင်ချိန်သုံးမှာဆိုအားပေးသုံးပြန်ချက်တွေအဲတင်မှုဥတင်ချက်တွေကကစားရတာမှာနေရာပြောင်းခြင်းကိုမှန်ကန်စွာလှုပ်ဆောင်တတ်ရင်တကယ်ချင်းတွေနေရာပြောင်းနိုင်ရင်အကြံဉာဏ်ပေးတတ်ရင်အဲ့မှာလဲစာသင်ချိန်သုံးအောက်ဆုံးကအားပေးသုံးပြန်ချက်ဆယ်ဆံဘောက်လက်ထဲကဟဲနောက်ကလေးကိုကြည့်လိုက်ကြပါလက်ပူးမနဲ့ဘောလုံးကိုတဲ့ရှေ့ကိုရောက်အောင်ကောင်းကောင်းပေးနိုင်တယ်နော်ဒီမှာလဲကစားရမှာစာသင်ချိန်သုံးရဲ့အားပေးသုံးပြန်ချက်မှာနေရာပြောင်းခြင်းကိုမှန်မှန်ကန်ကန်လှုပ်ဆောင်နိုင်ခဲ့ကြတယ်တဲ့เนาะနောက်ပြီးတော့တငယ်ချင်းတွေနေရာပြောင်းရမှာအကြံဉာဏ်တွေပေးနိုင်ခဲ့ကြတယ်တဲ့အဲဒါကြောင့်မလို့စာသင်ချိန်တစ်ချိန်တစ်ချိန်ပြီးဆုံးနိုင်မှာကလေးတွေကိုအားပေးတုံးပြန်ချက်ပေးတာမှာတင်မှုဥတီချက်နှစ်ချက်ကိုလွတ်ထွက်မသားအောင်လို့ပေးကြရမှာဖြစ်တယ်နောက်ထောက်ကူပစ္စည်းတွေကတော့ခရာဘောလုံး PCB ပိုက်ရေတံပူပလတ်စတစ်ကြိုးစစ်ဆေးကိပြတ်မှတ်တမ်းနေပဲเนาะအဲ့မှာလဲမိတ်ဆက်မယ်နေရာတန်ရှိရေးလုပ်မယ်သွေးပူလေ့ကျင့်ခန်းကစားခင်လှုပ်ဆောင်မယ်လေ့ကျင့်ခန်းတွေလုပ်မယ်နေရာပြောင်းခြင်းကိုလှုပ်ဆောင်နိုင်ရအတွက်ခုနကတော့ပုံလေးတွေကျွန်မမြောက်ပစ်ပေးလိုက်တဲ့ဖမ်းနေနောက်ရှေ့တယောက်ပစ်တယ်နောက်တယောက်ပြောင်းပစ်တယ်
နေရာပြောင်းမျိုးလှုပ်ဆောင်တတ်ဖို့အတွက်လေ့ကျင့်ရမယ်။အုပ်စုလိုက်နေရာပြောင်းနိုင်မှာအဆင်ပြေပြေပြောင်းနိုင်မှုဆွေးနွေးကလေးတွေကိုတယောက်တစ်ယောက်ဆွေးနွေးခိုင်းမယ်။ဒီသင်ခန်းစာသင်ချိန်ကြတော့လေနေရာပြောင်းခြင်းကိုအုပ်စုလိုက်လေ့ကျင့်စီမယ်တဲ့။အဲ့မှာအဲ့လေ့ကျင့်တဲ့ပုံကလေးမှာနော်ကစားခွင်းထဲမှာသူတို့အမှတ်ရဖို့နေရာပြောင်းတယ်မှာဘောလုံးကိုပြစ်ပေးရမှာလေ။လူရှိရောပြစ်နေတော့ကတော့ဘယ်လိုအမှတ်ရမလဲเนาะကလေးတွေကနေရာလွတ်ရှားပြီးတော့ဘောလို့ဥပမာဒီကလေးမရှိရဒီနေရာလို့ပြစ်လိုက်ရင် तू မလိုက်နိုင်ရင်ကိုကအမှတ်ရမှာပေါ့ဥပမာဒီကလေးမရှိရ तू ရှိလေဒါမှမဟုတ် तू နောက်ကလေးကိုပို့လိုက်ရင်နေရာရအမှတ်ရမှာပေါ့ဒါကတော့သူတို့နားလေပြီးသားဖြစ်ကောင်းဖြစ်လိမ့်မယ်ဒါမှလည်းဆရာဆရာမတို့ကထည့်ပြီးတော့ဟိုရှင်းပြပေးရမယ်အပြင်ဘေးကကလေးအားပေးတဲ့ကလေးတွေကဟဲ့ဟိုနောက်မှာနေရာလွတ်နေတယ်ဟိုဘက်ကိုဘောလို့ရအောင်ပို့လိုက်ပါလားအဲ့လိုအားပေးတဲ့ကလေးတွေရဲ့အားပေးမှုလည်းလိုအပ်တယ်အဲ့ဒါကိုလည်းအမှတ်ရဖို့နေရာလွတ်ဘောလုံးပေးနေအောင်ဘလို့လေ့ကျင့်ရမလဲဆိုတာကိုလေ့ကျင့်ခိုင်းထားရမယ်ရှင်အဲ့မှာစာချင်းချင်းလေးမှာလည်းတင်မှုဥတီချက်လေးနှစ်ခုပါပဲဆရာဆမားတို့တွေ့မှာပါအဲ့တင်မှုဥတီချက်နှစ်ခုအတိုင်းအားပေးတုံ့ပြန်ချက်ပေးရမယ်เนาะနောက်ဆုံးမှာဘောလုံးလည်းလမ်းကြောင်းအတိုင်းနေရာရွေ့ဘောလုံးကိုပေးရမယ်။အောင်မြင်မှုရရှိဖို့ကစားပေါ်နဲ့အတူပူပေါင်းလှုပ်ဆောင်ရမယ်။အဲ့မှာအောက်ဆုံးရဲ့အားပေးတုံ့ပြန်ချက်တွေပါဘောလုံးလာရလမ်းကြောင်းအတိုင်းနေရာရွေ့ပြီးပေးဖို့နိုင်ခဲ့ကြတယ်။အဲ့လိုမျိုးအားပေးမယ်။နောက်အောင်မြင်မှုကစားပေါ်တွေလည်းကောင်းကောင်းပူပေါင်းလှုပ်ဆောင်နိုင်ကြတယ်အားပေးမယ်။သူ့ကိုဒီရဲ့ကျွန်မတို့ချထားတဲ့ဥတီချက်တွေလွတ်ထွက်မသွားအောင်လို့ဆရာဆရာမတို့ကကလေးတွေကိုဆွဲဆောင်ပြီးတော့တည်ယူနိုင်ရပါမယ်ရှင်။နောက်ထောက်ပပစ္စည်းရတော့ပထမအတိုင်းပါပဲတေချာတည်မှုလုပ်ငန်းစဉ်မှာဆိုရင်အဲမိတ်ဆက်မယ်ရှင်းလင်းပြောကြမယ်ပထမတွေစာတင်ချိန်ဒီတိုင်းပဲတန်ရှင်းရေးပြုလုပ်တယ်လေ့ကျင့်ခန်းသွေးပူလုပ်တယ်ဒီမှာကစားနည်းစီရင်ရှင်းပြခြင်းနဲ့မေးခွန်းမေးမယ်လက်ဘူးမကိုဘောလုံးရှေ့ကိုရအောင်ဘလို့ပြရမီကိုအုပ်စုလိုက်ဆွေးနွေးမယ်အုပ်စုလိုက်လက်ဘူးမဖြစ်ဘောလုံးရှေ့ရအောင်ဘောလုံးလာရလမ်းကြောင်းအတိုင်းရွေးတာကိုလေ့ကျင့်မယ်အဲ့မှာလေ့ကျင့်တဲ့ပုံလေးမှာနေရာကိုမှန်မှန်ပြောင်းနိုင်အောင်လေ့ကျင့်မယ်။လေ့ကျင့်တာဒီကလေးလေးဒီမှာ3ယောက်တအုပ်စုကစားတယ်။ဒီသူဒီသူ့ရဲ့ညာကိုရွှေ့ရမယ်။ညာကလေးကဘဲကိုရွှေ့ပေးရမယ်။အဲ့လိုသွားနေ။ရွှေ့မှားရင်လည်းအမှတ်မရပါဘူးเนาะ။နောက်ဘောလုံးစပစ်ပေးတဲ့စပေးဘောပေးတဲ့ကလေးဒီလည်းဘောလုံးကိုအောက်ကနေဒီပခုံးအောက်ကနေဒီလိုမြောက်ပစ်ပေးရမှာပါ။ဒီပိုက်ရဲ့အပေါ်ကနေဒီလိုမြောက်ပြပေးရမှာပါဒီပခုံးဒီအပေါ်ကနေခေါင်းပေါ်ကနေဘောလုံးကိုပြစ်ပေးရမှာမဟုတ်ပါဘူးပခုံးအောက်ကနေမြောက်ပြပေးရမှာနော်အမှားဒီလိုရွှေ့တဲ့ပုံစံနေမှန်လားဟိုစာပေးပေါ်ပေးတဲ့ပုံစံမှန်လားအဲ့ဒါကိုလေ့ကျင့်မယ်နောက်ဘောလုံးကကိုယ့်ရှေ့ကိုရောက်လာရင်ရှေ့တော်တော်ဝေးရင်ရှေ့ကိုတိုးပြီးဖမ်းလိုက်မယ်နောက်ကိုရောက်ရင်နောက်ကိုဆုပ်ပြီးဖမ်းလိုက်မယ်။ဘောလုံးလာရန်လမ်းကြောင်းကိုကြည့်ပြီးတော့နေရာရွှေ့နိုင်အောင်လေ့ကျင့်ကြရမှာဖြစ်တယ်။အဲ့ဒီလိုလေ့ကျင့်ပြီးတော့မှသာလျှင်ကျမတို့ဒီသူတို့တွေကိုဟိုပြိုင်ပွဲကစားနည်းကိုကစားခိုင်းစေနိုင်မှာဖြစ်တယ်ရှင်။နောက်ပြီးတော့ခုနလေးကစားရမှာတဲ့ best of 3ကစားလာလားအမတ်တူနေဘယ်လိုဆုံးဖြတ်မလဲဆိုတာကလည်းဆရာဆရာမတို့ဒီမိနစ်40အချိန်ရတယ်လေ။စာသင်ချိန်ဒီမိနစ်40လေ။grade 5ကမိနစ်40မှာဆရာဆရာမတို့ကအဲ့40အတွင်းမှာကလေးတွေကိုနားလည်ပြီးသူတို့ကစားနိုင်ပြီလို့ထင်လို့ရှိလို့ရှင်ရင် vessel 3ကစားလို့လည်းရတယ် vessel 5ကစားလို့လည်းရတယ်เนาะစာပေးဘောဟုတ်ကဲ့စာပေးဘောပေးတဲ့အခါဘောလုံးကို4ဘောမြောက်ပြီးပေးလို့မြောက်ရှင်ကျွန်မဒီပုံလေးလေးဒီမှာလေးပြထားတယ်ကလေးလေးကလက်အောက်ကပခုံးအောက်ကနေမှာဒီလိုမြောက်ပြီးပေးမယ်เนาะမြေဘော2ချက်ပေါက်မိသွားရင်ရမှတ်ဆုံးတယ်ဆုံးတယ်ရှင်မြေဘော2ချက်ပေါက်မိသွားရင်မရဘူးတစ်ချက်ထောက်မြေဘောတစ်ချက်ထောက်ဟုတ်ကဲ့မြေဘောတစ်ချက်ထောက်ပဲဖြစ်ပါတယ်ဘောလုံးကို၄ဘောမြောက်ပြီးပေးလို့မရပါဘူးမြေဘော2ချက်ပေါက်ပြီးသွားရင်မှားပါတယ်ဟုတ်ပါတယ်အဲ့တော့ဒီမှာဆိုရင်ခုနမေးတာကြိုက်ပါတယ်ကျမတို့အခုလိုဟိုပေါ့နော်ဟိုတင်နေတဲ့အချိန်လေးမှာတော့လိုအပ်ချက်လေးမေးပါနောက်လို့မေးချင်တာရှိရင်ကျမတို့ဖုန်းနံပါတ်ကလေးကျမဒီရပီဒီရုံးပါကျမရုံးထိုင်ပါတယ်ဖုန်းနံပါတ်ကလေးပေးပါမယ်ရှင် grade 5မှာကျမနဲ့အတူတင်ကြားပေးခဲ့တဲ့ဆရာကြီးဟိုတင်ရိုးဆွဲခဲ့တဲ့ဆရာကြီးဆရာမကြီးတွေလည်းရှိပါတယ်နော်အဲ့တော့ဆရာဆရာမတို့လည်းလိုအပ်တာရှိလို့ရှိရင်ရေးဆွဲခဲ့တဲ့ဆရာကြီးဆရာမကြီးတွေနဲ့အတူကျမလိုအပ်ချက်ကလေးတွေကိုဟိုဖြည့်ကြားပေးပါမယ်ရှင်နောက်ဘောလုံးကိုစားပေးဖို့မှာအပေါ်ကမပေးရပါဘူးအောက်ကပေးရပါကျွန်မဒုတိယတကထပ်ပြောပါတယ်တတိယတကထပ်ပြောပါတယ်စားပေးဖို့ဒီပခုံးအောက်ကနေမြောက်ပေးရပြီနောက်ဘေးတွေကိုရောက်လာပြီဆိုလို့ရှိရင်ကျွန်မရှေ့တက်တဲ့ရောက်ပြီဆိုမမီဘူးဆိုရင်ခြေထောက်ခွေးရွှေ့တာတွေတင်မယ်နောက်ရောက်သွားပြီဆိုရင်နောက်ရွှေ့ယူမယ်မမီမကန်ကြီးပက်လက်ကြီးလမ်းပြီးလမ်းမယူဘူးခြေထောက်ရွှေ့မှာအဲ့ဒါဒီရွှေ့ချင်းသင်ကန်းစားနောက်ဘေးရွှေ့နောက်ရွှေ့အဲ့ဒါလေးတွေပေးနိုင်အောင်လို့အရင်ဆုံးဆရာဆရာမကကျင့်ပေးရမယ်ဟုတ်ပြီ
Okay, now sajian yang ngamah le di udi jenah kusi me ni alu yang bi me ini boleh buat sajian di priya usian dia ada ya. Tahu bisi ya guna time me pono. Now longan sih ngale di ni to guna time apa? Kesan ini priya usian dia ni bego me apa jenis ya kan? Kesan rome no, now ni cuma kesan rome guna suirari dia alu biirari. Now biro bi now suirari dia alu kuci biro biirari sabi bo biirari ni apa yang nari di priya utah simpia me. Now nale lah siapa utah simpia umala me me. Kalau tahun biru ini, bagaimana cara mesrau usulai suami sini? Nah, usulai emak ya, ni alo bolong pun ada. Tapi lecikai, apa lu esrau le? Tuh asyik yang kezaru macam tu, ceng-ceng lecik macam mana? Ayo di masa lu sih, boleh kezaru me, cica ya. Tato cici cece boleh soru me, no? Aro kalau dia belu le suami, siaga guna cuma biru dulu. Kau belu mana dia biang le suru cina bila? Kalau yang belai dek, kalau yang bekal yang di mak kalau yang pi awal ya so, kalau yang sih leh usui me, nak berang usui me, terus tinali dek biar me, main siapa, main apa, beluli ya, lupa apa, sana dulu usui ni me, dah bingu di mana cibau, kalau yang cincin leh usui ni kai me, terus ye usui udi jadi, bahasa tuan leh di kene ma belu, terus lusang tuan naim leh so, dah di kaca, jangan dia usui ni me dah leh, terus lah kene ma dek kezam me kalau ni leh. Terus dia orang dia usul ni mah dah lagi di mah dekai kezan ni. Lepas mah bolong sih yang bolong beli ngaruh senjata ni. Bolong awal yang ni asyik ya, mebelah di lama you bolong awal yang cerita beli nausui malah nausui biju lagi jaya. Amian lekang apa kong awal macam ni, lagi um yang tahu matau. Lekang apa kong awal macam ni, bolong laga mah lepas mah lelu jua me. No alu kezan bo terus di time ni me sejari usul ni me. Kalau cincin time ni me. Aiy masuk ni cuma di mana pun lima, mana bi kelih ni yang si me, abe le kelih si me, di mana bi ane biro, turu tawen mesi petal le abe ni me, di mana dialogi ni yang si de, mana bi dan si de, nak kesajian ni tahu yang tema kesara, no, di bi de yang di aja lule ma, no, di lo le doa me, di lo duitwa me, di lo le doa me, de yang we. No, alo ni ni kesereu kezah kain jin. Kezah ni si ni aku pergi nale balik mesin. Jema kezah ni si ni leu bilu si papa. Nau sahaja ni cakap jenis apa, nau nau song sahaja ni. Abi dongnya jema yang aku di udi jema aku melu anglu abi dongnya yang me. Review aku macam dia ulas ya di ni ni jawab ya me. Sahaja ni mal review aku macam ni apa barai no. Sahaja ni ngam asal ni le review aku macam ka. Saya di, apa ada yang ramai ada yang kezaman gua juga soyan. Tapi ni, hari lau ada yang dah hawa ni yang masih usulusin le. Saya sama ni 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 le kezaman yo cibi lo, cini ada yang kuen suelo jare, no. Now, timu di jadi ya. Beri orang kezaman ni beri yo tau mission jare amle. Ada yang ni yang kezaman ni bukan sahaja dia. Hari timu di jadi di, aku semua abe dong dia jadi mah. Kezaman ini beri ya, usia dia nengai jare. Ada yang ni dua kezaman orang ni bukan sahaja nengai jare. Alam yo check sebiji lo biar biar abe dong biar biar, no. Air sahaja ni cakap masuk usia le, tak kubu siri ada hari bawa. Lengan sih alatin ni tau madi time bawa. Nau le alat guna. Kalau ni sihir, sihir, nak sihir ni, kalau syarat cangkang biru, mungkin ni macam mana? Kalau dah mungkin zaman esok, guna pungli malu, usulai sendiri kai mana? Kalau kelir itu, nak alam kezabi sahaja ni, sahaja ni, cuma tempah bawa ni. Tuai puja lor, lor biru, kezam biru ay, tuai elai lor kaya ni. Tuai malu lor sih kelir di, acob dia ni, nama, piama, kalau ni macam sihir ni, tuai. Oh, kaya biaya bahaya mah, tuai boleh cingkan, log birai, kasar birai, tuai leh cingkan ni aku log doa macam apa? Di mana solusi? Sabi wo, anda cingju sabi lo ya, soal di mini poli wo kasar ni mah, sabi wo apa mah? Pei lai lo, hobi baik bo, yang mudah aku so, nampak cing tap pei kuen, pei thane, di kasar ni ya, no, arah usia aga, maka kasar ni mah terkali sih dia apa? Kalau leh di dia dia aku leza tempuh ni, no, respect tapi lo, maka kasar ni mah dia aku dia aku. Unyo lebih biru, biar biar sih kezah jaya ang, so biru masih ada sade kezah kain lu ya bare. Kalau cincin gula dia ni dia di time ini, ngablu lu amel, ngacap ya amel, niu ngablu bi amel. Ngalai nape gua bom ya ucap ya nape ngaku, bolong lu nape ngalai buma bongsan biang biju lain me. Niya pertama bolong yu ngadu dia bolong yu tapi nape ngasih yau lain ngayu lain mabo alun yu bono. Terus senja dua dua cincin bi amel. Terus ye
kaun ne ma thwet la de ajan nan ni ji sa ya a twet thauk ku pe ko de po kaun ne ajan nan ni le tu lo thwet la nai ni shin a lo a chauk di ma so yin di ka za ni ta ku lo ma di ka za ni si min ni be ka za ni ko ma so jama ro ye tin gan sa ri ma si min ni the tha de a ri ka za ni si min di di tin gan sa ye a tet ba no de yauk si ba de au su phwe pi kwen ne ya tat mat ne ya tong si ne ya yu si ya mi de no 4 yauk be no ka za me phwe sa pe bo pe me phwe yue ya mi မှားပေးရင်နောက်တစ်ချိန်ပြန်ပေးခွင့်ရှိရယ်ခုနကကျွန်မရှင်းပြလိုက်တယ်နောက်တစ်ချိန်ပြန်ပေးခွင့်ရှိရယ်ဆိုတာနောက်ခရီးသားကြားရင်စာပေးဖို့ပေးမဲ့လူကနောက်ဆုံးစီးရင်နောက်မှာစာပေးဖို့ပေးရမယ်စာပေးဖို့ပေးခြင်းကိုတလဲစီပြုလုပ်ရမယ်လူလဲသွားမယ်လို့ပြောတာเนาะနောက်တစ်ဖက်အဖွဲ့မှာပထမဆုံးကလေးကမိမိကစားခွင့်ရရောက်လာတဲ့ဘောလုံးကိုမြေပြင်တစ်ချက်ထောက်ပြီးเนาะဒေချာဖတ်ရှင်တဖက်အဖွဲ့မှပထမဆုံးကလေးကမိမိကစားကွင်းဘက်ရောက်လာတဲ့ဘောလုံးကိုမြေပြင်တစ်ချက်ထောက်ပြီးလက်ပူမဖြင့်ပေးရမည်ခုနကတော့လည်းနှစ်ချက်ထောက်လို့မရဘူးပေါ့နော်လို့မေးထားတာဒီမှာစီးမြင်းထဲမှာရှင်းပါတယ်နော်တစ်ချက်ထောက်ရမယ်နောက်ဒုတိယကလေးကဘောလုံးကိုလက်ဖြင့်ဓာတ်ရိုက်သို့မဟုတ်တစ်ချက်ထောက်ဖမ်းပြီးနော်တစ်ချက်ထောက်တတိယကလေးကိုမြေပြင်တစ်ချက်ထောက်ပေးရမယ်သူကတစ်ချက်ထောက်တည်ကြည့်ပဲရှင်နှစ်ချက်ထောက်ဖမ်းလို့ရှင်သူတို့ဘက်ကဘောလုံးသေးသွားတယ်ကျသွားတယ်သူတို့ရှုံးတယ်ဟိုပါပေါ့အမှတ်မရဘူးပေါ့နော်နောက်တတိယကလေးကဘောလုံးကိုဖမ်းပြီးတစ်ဖက်ကစားကွင်းကိုပခုံးအောင်မှနော်ခုနကတော့အပေါ်ကပြစ်ပေးလို့မရဘူးပေါ့နော်ဆိုတာလည်းမေးတယ်စာပေးဘောဒီလည်းပခုံးအောင်မှပါပဲနောက်ဟိုဘက်ကွင်းကိုတတိယကလေးကပြန်ပို့တာဒီလည်းပခုံးအောင်မှပါပဲအဲ့တိုင်းဆက်ကစားမယ်ကိုယ့်ဘက်ကိုရောက်လာတဲ့ဘောလုံးမဖမ်းနိုင်ပဲကျသွားရင်တစ်ဖက်တင်းကတမှတ်ရအဲ့လိုအမှတ်ရတိုင်းရတိုင်းကိုနော်အမှတ်ရတိုင်းသူ့ဘက်ကပဲရရကိုယ့်ဘက်ကပဲရရအမှတ်ရတိုင်းစာပေးဘောပေးလိုက်တဲ့အတင်းရနေနေရာလှဲ့ရနော်ငါအမှတ်ရတယ်ငါလှဲ့မယ်ခုနသူတို့လှဲ့ထားတာငါလှဲ့မယ်မဟုတ်ဘူးရှင်အမှတ်ရတိုင်းရတိုင်းစာပေးဘောပေးတဲ့အတင်းရနေရာလှဲ့ရမယ်အဲ့ဒါဒီအဓိကအချက်ဒီဘီဒီဗောလီဘောကစားနေမှာဒီကစားနည်းစည်းမျဉ်းနေဟာအရင်အရေးကြီးပါတယ်။နောက်တတ်မှတ်ချက်ကခုနကတော့ငါ3မိနစ်ဒီတို့တို့ထုတ်က3မိနစ်ဒီမီနီဗောလီဘောကစားနည်းကတော့5မိနစ်မှာအမှတ်များဆုံးရတော့အဖွဲကအနိုင်မှာဆီယမာလာဟိုဟာလာခုနတယောက်မေးတယ်ဘယ်ဆို3လားဘယ်ဆို5လားဘာညာဆိုတော့ဒီကိုရဲ့ကျောင်းမှာဟိုစာတင်ရိုက်ပြီးတော့ဆက်ဆော့နေလဲဆော့တာဆော့ရှင်3လဲရတယ်5လဲရတယ်ရှင်เนาะဒါသူတို့ကိုဟိုကာယပညာလှုပ်ရှားမှုတွေနဲ့ကစားခိုင်းတာဖြစ်တဲ့တွေ့ဟုတ်ကဲ့ကျမကျပောက်ကမေးခွန်းလေးတွေရောက်နေလို့ပါဒလားမျိုးနဲ့ပညာရေးဌာနမှာတင်တန်းသားတင်တန်းသူများမေးမြန်းခြင်းမှာဒီတဲ့လက်ပူမကစားကြီးတပြိုးလေးသာအသုံးပြုရလားဟုတ်ကဲ့ရှင်ဒါကလေမီနီဘောလီဘောဖြစ်တဲ့အတွက်လက်ပူမကစားကြီးပါရှင်နောက်တစ်ဖက်မှတစ်ဖက်သို့ပို့ရမှာဘယ်လိုပို့ရမလဲတဲ့ဆိုတော့ကျမအခုဒီမှာလေကစားကြီးစင်းကြီးမှာဖတ်လိုက်တယ်လေတတိယကလေးဒီဘောလုံးကိုဖမ်းပြီးတစ်ဖက်ကစားကွင်းကိုပခုံးအောက်မှလက်နှစ်ဖက်ဖြင့်မြောက်ပြီးတော့ပို့လိုက်ရမှာလေနော်နားလည်လားမသိဘူးတပက်မှတပက်ပို့ရမှာဘလို့ပို့ရမလဲလက်စုပ်ကင်ပြီးပို့ရမှာလားမဟုတ်ပါဘူးရှင်တတိယကလေးဒီရေပြင်တစ်ချက်ထောက်ပြီးတော့ဘောလုံးကိုတပက်ကစားကွင်းကိုပခုံးအောက်ကလက်နှစ်ဖက်နဲ့ပြစ်ပေးလိုက်ရမှာပါရှင်ဒီမှာပုံလေးကိုကြည့်လိုက်အောင်ဘောလုံးပေးပြီးရတဲ့ကစားကွင်းနဲ့နေရာလူမယ်စာပေးပေါ်ပေးတဲ့ကလေးဘောလုံးလေးကိုနေဒီမှာအောက်ကပြီးလို့ရှင်လေကျမဗီဒီယိုဖိုင်လေးပြမယ်လေဗီဒီယိုဖိုင်လေးမှာဘလို့ကစားလဲဆိုတာကိုဆရာကြီးတို့ဆရာမကြီးတို့တွေ့မယ်နော်ဗီဒီယိုဖိုင်လေးဒါပြီးရင်ပြအောင်မယ်ဗီဝင်းဒီဘောလီဘောကစားတဲ့ဖိုင်လေးအဲ့မှာပခုံးအောက်ကနေသူဒီလိုပေးမှာပခုံးအောက်ကနေဒီလိုပေးမှာနော်အဲ့ဒါကိုတကယ်လို့ဒီကလေးထားပါတော့ဒီကလေးလေးဒီကလေးမလေးအစိမ့်လေးอ่ะ तू တတိယကလေးဖြစ်ပြီဆိုရင် तू อ่ะတစ်ချက်ထောက်ပြီးတော့มาတစ်ချက်ထောက်ပြီးတော့มาဒီဘက်ကိုပြစ် तू ရဲ့အောက်ကနေပြစ်ပေးမှာ तू ဒီ drive မပြစ်ပေးအဲ့လိုနော်ပခုံးတတိယလူပါတဲ့ဒီမှာဒီကလေးလေးပြောထားတယ်တခြားတစ်ဖက်ကိုပခုံးအောက်ကလက်နှစ်ဖက်ဖြင့်ပြစ်ပေးရအောက်သေးကြီးပဲနော်ပထမဆုံးဘောလုံးလက်ခံမဲ့သူလည်းမြေပြင်တစ်ချက်ထောက်ပြီးမှလက်ပူမနဲ့ပေးရမယ်နော်ဒီကလေးလေးကလည်းသူဘောစာပေးဖို့ပေးပြီးရတယ်ဒီထဲကိုပြန်နေရတယ်ဘာလို့ဆိုတော့ဒီဘက်ကသူ့နေရာအဲ့လိုကြီးကိုလှမ်းပြီးတော့ဘောလုံးပြစ်ပေးလိုက်ရင် तू ကအမှတ်သူတို့ရှုံးသွားမှာပေါ့နော်ကဲဒါပွဲကြီးစော့နေပြီးအမှတ်ပေးဖို့ရှိပြီးအဲဒီမှာဆိုရင်အားပေးတဲ့လူရှိပြီဆရာကလည်းစောင့်ကြည့်ပြီးတော့ရင်ပြောပြနေပြီအားပေးတဲ့ကလေးတွေရှိပြီသူတို့တကယ်ကိုတက်တက်ချွတ်ချွတ်နဲ့ကစားနေပြီဆရာကမကစားခင်မှာလည်းဘလို့ကစားရမလဲရှင်းပြပြီသူတို့ချင်းချင်းဟာဟပ်တိုင်းတို့ဘာလို့မကစားနေတို့မှာလဲဒီအနီအဖွဲအဲအပြာအဖွဲအဝါအဖွဲကလေးတွေဘလို့လုံးရမလဲဆိုတော့တိုင်ပင်ကြပြီဒါသည်ပဲကစားနေကစားနေတဲ့မှာမဖြစ်မနေခလေးဘဟုပြုကလေးတွေရဲ့ဆုံးဖြတ်ချက်ထင်မြင်ချက်ယူဆချက်တွေကိုကျမတို့ရယူရမှာဖြစ်တယ်
အဲ့တော့အဲ့ဒီကမိနီဘောလီဘောကစားနီးမှာစာတင်ချိန်6ချိန်မြေအဲ့တော့နောက်ဆုံးမိကုန်းရောက်သွားချိန်မှာခုနစာတင်ချိန်လေးလိုပဲလေခုနကစားနီးလေးလိုသင်္ကန်းစာလေးလိုပဲဒီကစားနီးကိုကလေးရေသားတို့သမီးတို့ရေတက်တက်ကြွကြွပေါင်းဝင်ကစားကစားလာဆိုသူတို့ကလေအရန်ပျော်တာပဲပေါင်းကစားတွေကနားလေလေဆိုရင်သူတို့ပျော်တဲ့ပုံလေးကိုအမှတ်ချလိုက်အမှတ်ချခိုင်းလိုက်အဲနည်းနည်းပါးပါးတော့နားလေတယ်ပျော်တယ်မပျော်လေးနဲ့တပျော်လေးဩပြုံးပြုံးလေးတော့ရှိနေအဲမနားလဲမလဲဘလို့လဲဖြစ်နေမှလဲမသိဘူးမေးရမှလဲကြောက်နေပြီသူကလေမဲ့နေပြီအဲ့ဒါဆိုလို့ရှိရင်ဆရာကသူတို့ခံစားမှုအလိုက်မေးခွန်းတွေကိုအဲ့မေးခွန်းလေးကိုအမှတ်ကလေးတွေချစ်ပြီးတော့ယူထားပြီးတော့မှဒီမဲ့နေတဲ့ကလေးလေးကဘာလိုအပ်တယ်လဲနောက်တော့အရန်ပြောတယ်ပြုံးနေတဲ့ကလေးလေးအဲတော်လိုက်တာဒီသားလေးကခုနကျမဟိုစာသင်နေသင်ခန်းစာရေးမရှင်းပြခင်မှာပြောခဲ့သလိုပေါ့ကလေးလေးကိုအဲဒီသားလေးတော်လိုက်တာချီးမြှောက်ပေးရမယ်ဒီသားလေးကိုလက်ခုပ်တီးအားပေးလိုက်ကြပါအောင်အဲ့လိုပေါ့နော်နောက်လှုပ်ရှားမှုစနစ်တင်တဲ့ဘလုံးကြီးတွေသုံးပြီးကစားမယ်ဆိုတာကိုရှင်းပြနိုင်မလားဆိုရင်တချို့ကလေးကအသားရှင်းမှာပေါ့အသမီးရှင်းတတ်တယ်အဲ့လိုမျိုးတို့အလူအရက်လေးတို့တော်ချောင်းတက်ချောင်းတို့နားလေချောင်းကိုပြချင်တာအဲ့လိုမျိုးလမ်းဖွင့်ပေးလိုက်သူတို့ထပြောလာကြမှာသိလားနောက်ကစားပေါ်ရင်းနဲ့စိတ်ရောကိုယ်ပါပူပေါင်းဆောင်ရွက်ခဲ့ကြသလားဆိုအာတမီးကတမီးတငယ်ချင်းကိုတွက်ခေါ်တာတားလေဒီတားတငယ်ချင်းကရက်နေတာကိုကြောင်းတော့ဟဲ့မင်းဟဲ့ခက်ကောင်ဒီဘက်ရွှေတားအော်လိုက်တာလေအဲအဲ့ဒါဆိုရင်သူတို့ဒီသူတို့ရဲ့တငယ်ချင်းတွေကစားပေါ်ရင်းနဲ့စိတ်ရောကိုယ်ပါပူပေါင်းဆောင်ရွက်ခဲ့ကြတာဖြစ်တာပေါ့နော်အဲ့ဒီအချိန်မှာကျမဆရာမတို့ပြောချင်တာကလေမေးခွန်းနေမိတဲ့အပိုင်းမှာပထမရှင်းလင်းပြင် जा ခဲ့တဲ့ကစားတီးတို့ပဲကလေးတွေရဲ့စိတ်ခံစားမှုပုံတွေကိုချစ်ပေးရမှာဖြစ်တယ်လို့ဆိုတာကိုကျွန်မထပ်ပြောချင်တယ်။နောက်တစ်ခုကလေကစားနီးစီးနင်းတွေဟာသင်္ကန်းစာဒီကစားနီးတစ်ခုရဲ့အသက်ရှင်အဲ့တော့အဲ့ကစားနီးစီးနင်းတွေကလေးတွေမနားလဲသေးရင်ဆရာဆရာမတို့ဒီမကစားခိုင်းမှနဲ့အဲ့လိုကစားခိုင်းနားမလဲပဲနဲ့ကစားခိုင်းလို့ရှိရင်ဆရာဆရာမတို့ရဲ့တင်ယူတင်ကြားမှုဒီမထီရောက်မအောင်မြင်မှုရှင်သူတို့တကယ်သိလားတကယ်နားလဲသွားပြီလားမေကစားလို့နားလည်ပြီးလှုပ်ကြည့်မယ်လက်တွေ့ကစားဟိုလက်တွေ့မကစားသေးဘူးလေကျင့်လေးကျင့်ကြည့်မယ်ရတယ်ဟုတ်ပြီအဲ့ဒါဆိုရင်၄ရောက်၄ရောက်ကစားခိုင်းကြည့်လိုက်ရှင်းဟိုဟာလေးကမီနီဘောလီဘောကစားရမှာတဲ့ဒုတိယမြောက်ဘောလုံးကိုလက်ထဲမှာအချိန်မီများကြအောင်ကင်ထားဝင်ရှိတယ်လုံးဝကိုကင်ထားဝင်မရှိဘူးရှင်းလက်ထဲရောက်တယ်တန့်ပြစ်ပေါက်လိုက်လက်ထဲရောင်းတန်းပြစ်ပေါက်လိုက်ပါရှင့်အဲ့လိုကင်ထားတဲ့ဟိုဟာကစားနီးပေါ့ဘူးရှင့်ကျမဗီဒီယိုဖိုင်ကျမပြရင်ဆက်စမားတို့ပို့ပြီးနားလည်မှာပါလက်ထဲမှာအချိန်ကင်ထားချိန်ကိုမရှိဘူးတစ်ဖက်ပထမဆုံးလူကကိုရှိကိုပြစ်ပေါက်လိုက်တယ်ကင်တယ်တတိယလူကိုတန်းပေးမယ်ရှင့်နော်ဟုတ်ကဲ့အဲ့တော့အဲ့ဒီမှာကျမအခုဆိုလို့ရှိရင် Unit 60 Mini Volleyball ကစားနည်းကိုဆရာဆရာမတို့ပို့ပြီးနားလည်အောင်ဗီဒီယိုဖိုင်ပြပါမယ်ဗီဒီယိုဖိုင်လေးပြပြီးလို့ရှိရင်လည်းမေးချင်တာလေးထပ်မေးလို့ရပါတယ်ကျမအခုဗီဒီယိုဖိုင်ပြပါမယ်ရှင့်ဟုတ်ပါပါဟုတ်ပါပါဒီကောင်းရတယ်ရောဟုတ်ပါပါအဲ့ဒီနေ့ဒီစမရယ်ကဒီမီ Volleyball ကစားနည်းကိုဆရာမအတင်ပထမဆုံးတော့မသိရပါဘူးကစားနည်းစီးနည်းစီးနည်းတွေကိုကြည့်ရအောင်အဲ့တော့၄ယောက်စီပါတဲ့အုပ်စုတီဖွဲ့ဘလောက်ကိုင်းရဲ့သတ်မှတ်နေရာတွေမှာနေရတယ်เนาะစပီမောပြီးမဲ့ဖွဲ့ကိုရွေးချယ်မယ်စပီမောမှားပြီးရဲ့စာရေးပေါ်နောက်တစ်ချိန်ပြန်ပြီးခွင့်ရှိတယ်เนาะဆရာကကစားလို့စဖို့ခရာမို့တဲ့အခါမှာစပီမဲ့လူကကစားခွင့်ရဲ့နောက်စီးကနေပေါ့စပီမောပြရတယ်စာပေမောပေးပြီးဆိုရင်အဲ့ပေးပြီးတဲ့ခါမှာစာရေးပေါ်ကိုတက်လှည့်စီပြီးလောက်အောင်နံပါတ်၄အချက်ကတစ်ဖက်အဖွဲကနေပထမဆုံးပေးလိုက်တဲ့ဘုံလုံးကကိုယ်ကစားခွင့်ဘက်ကိုရောက်လာပြီဆိုလို့ရှိရင်အဲ့ဘုံလုံးကိုရေပြီကိုတစ်ချက်ထောက်ပြီးမှဖမ်းတယ်ပြီးရင်ဒုတိယကလေးစီကိုဒိုင်လိုက်ပေးလို့ရတယ်ဒါမှမဟုတ်တစ်ချက်ထောက်ပြီးပေးမယ်ဒုတိယကလေးကဒိုင်ရိုက်ဖမ်းနေတယ်ဖမ်းမယ်ဒါမှမဟုတ်ရင်တစ်ချက်ထောက်ပြီးဖမ်းမယ်နော်ဒီတတိယကလေးကိုပေးမယ်တတိယကလေးကြတော့တစ်ဖက်ပွင့်မဲ့ကိုဘောလုံးကိုတစ်ချက်ထောက်ပြီးတော့ပေးမယ်ကိုယ်ပွင့်မဲ့ကိုထောက်တော့မလို့ပထမတစ်ဖက်မြင်ရလာတဲ့ကလေးကိုဘောလုံးကိုတစ်ချက်ထောက်ပြီးပထမကလေးကလက်ပူမနဲ့ခံတယ်ဒုတိယကလေးကပထမကလေးပေးပြီးတော့တစ်ချက်ထောက်ပေးတဲ့ဘောလုံးကို direct ခံမယ်ဒါမှမဟုတ်တစ်ချက်ခံပြီးတော့ကိုယ့်အကြီးကတတိယကလေးကိုပေးမယ်တတိယကလေးကိုလည်းတစ်ချက်ထောက်ပြီးတတိယကလေးကဘောလုံးဖမ်းပြီးပြီးကိုယ်ကိုယ်ကိုထောက်တော့တစ်ဖက်ပြင်ဘက်ကိုတစ်ချက်ထောက်ပြီးပြီးနော်အဲ့တိုင်းဆက်ကစားကိုယ်သင်ဘက်ကိုရောက်တဲ့ဘောလုံးကိုမဖမ်းနိုင်တဲ့အပြင်ကတစ်ဖက်သင်ကိုအမှတ်ပေးရအမှတ်ရတိုင်းမှာစပီဘောပေးတဲ့အသင်ဘက်ကနေပဲနေရာလှည့်ရနော်ဘောလုံးကိုကိုယ်သင်ဘက်ကဖမ်းတယ်ထွက်သွားတယ်နေရာရှိပြီးဖမ်းလို့ရနော်နေရာရှိမှဒုတိယလူကရွှေ့ပြီးတော့မိတဲ့နေရာကနေပေါ့ဗျကိုလူစီကိုပေးမယ်
เนาะနေရာမရှိဘောလုံးဖမ်းမိပြီနေရာမရှိတော့ဘောလုံးမလာပြီမဖမ်းလိုက်မှနေရာရှိလို့ရတယ်ဘောလုံးဖမ်းမိပြီနေရာမရှိဘူးဖမ်းတာလားဖမ်းတာလားရှိဖမ်းတယ်ဘယ်ပထမလူကသူ့ကိုတက်ပြသွားတော့ဘူးဟာလဲနော်ဘာလို့ပြီးပြီဆိုရင်နေရာလက်ဖမ်းမိရလားနေရာလက်ရဲ့ဆိုရင်ဒါတွေပါဖမ်းမိတယ်ဟာနေပြီလားဆက်တော့ဆက်တော့ဒီသူကကျောင်းလို့ဘောလုံးချောင်းလိုက်တာ။ဒီနောက်ကလူ3လောက်တစ်ချက်ထောက်ပြီးဖမ်းမယ်။ဖမ်းမယ်ဖမ်းမယ်မင်းလက်နဲ့မဟုတ်ဘူးဒီလိုပဲဖမ်းရိုးရိုးဖမ်းတစ်ချက်ထောက်ပြီးရိုးဖမ်းမဟုတ်ဘူးမဟုတ်တာတစ်ချက်ထောက်ပြီးပေးမယ်ไปไปก็ยังมาเลยตาโลมา
ကျမလေးအခုဆရာရှင်မတို့ကိုဒီမီဒီဘောလီဘောကစားနည်းရဲ့နမူနာသင်ကြားပို့ချမှုဖိုင်လေးရှင်းပြပေးပြီးပြသပေးပြီးဖြစ်ပါတယ်အဲ့တော့ကျမအခုဒီမှာဆိုလို့ရှိရင်ဆရာမကကြီးကနေပြီးတော့ကစားနည်းစင်းမြင့်တွေကိုရှင်းပြလိုက်တယ်အဲ့တော့ဆရာကသင်ခန်းစာစာမှာကစားနည်းစင်းမြင့်တွေကိုအတိုးချုံးရှင်းပြမယ်နည်းဗျူဟာတွေအသုံးပြုရမယ်သတိပြုရမယ်အချက်တွေအကြောင်းကိုအသေးစိတ်ရှင်းပြဖို့မလိုအပ်ဘူး ပါဆိုဒီကစားနည်းစည်းမျဉ်းခေါင်းထဲမှာရောက်သွားဖို့အတွက်ပဲတေချာရှင်းပြရမယ်။နောက်ကစားခြင်းရပြီခလေးများသည်ဆက်ကစားနေပြီလို့ရှိနေတယ်။တစ်ခုပြီးတစ်ခုသူတို့ဆက်လက်ပြီးသင်ကြားသွားနိုင်တယ်။ဒါကြောင့်ဒီကစားနည်းရှင်းလင်းတဲ့အချိန်မှာဒီကစားနည်းစည်းမျဉ်းကိုပဲအတိုးချုပ်တေချာကြကြနနနားလည်သဘောပေါက်အောင်ရှင်းပြရမှာဖြစ်ပါတယ်ရှင်။နောက်တစ်ခုအဲ့ဒီမှာဆရာမကြီးဆက်လက်သင်သွားပြီ။အဲ့ဒီ
ဘောလုံးပေးတာတွေလက်ခံချင်းဘောလုံးပေးချင်းယူချင်းလက်ခံချင်းဤပရိယေတွေကိုနဲ့ပြဿနာတွေကိုဘယ်လိုဖြေရှင်းရမယ်ဆိုတာကိုဆရာဦးမေးတယ်ဆရာအနီးကပ်ရှိတယ်ဒီမှာဆိုရင်ကျမတို့ဒီဗီဒီယိုဖိုင်မှာဆိုလို့ရှိရင်ဆရာမကြီးရှိရယ်ဆရာရှိရယ်ဟိုဘက်ဘေးတွေမှာဆိုလို့ရှိရင်ကျမတို့နဲ့အတူတူနော်တင်ရိုးရေးဆွဲပြီးတော့မှလေးလာနေတဲ့အဖွဲ့တွေရှိတယ်ဒီကလေးတွေကိုဒီကစားနီးပေါင်းပြအောင်ဘယ်လိုလုပ်ရမလဲဆိုတာကိုအကုန်လုံးဒီလေးလာနေပြီးတော့ကလေးတွေကလည်းချက်ချင်းသူတို့နားမဲ့တာကိုချက်ချင်းမေးလို့ရအောင်လို့ဆရာတွေဒီ ready ရှိနေတယ်။နောက်ပြဿနာတွေဖြေရှင်းရင်ကစားနီးအစီအမင်းတွေကိုနားလည်ရင်သင်ခန်းစာအစမှပြုမြင်ထားတဲ့ကစားနီးတွေကိုကျမတို့ကကလေးတွေကိုလက်တွေ့ကစားခိုင်းထားတာဖြစ်ပါတယ်ရှင်။နောက်အဲ့လိုပြပြင်ထားတဲ့ကစားနည်းတွေကစားချင်းမှတဆင့်သူတို့ဒီဒီကစားလာရင်ကစားလာရင်နဲ့ဖြည့်ရှင်းနည်းနီးပရိယတာဝန်တွေကိုဘယ်လိုယူရမလဲဘယ်လိုလုပ်ရင်ဘယ်လိုကောင်းမလဲကိုသူတို့ဆွေးနွေးထက်လာမယ်တိုင်ပင်တက်လာမယ်အဲ့လိုတိုင်ပင်ဆွေးနွေးရမှတဆင့်အဲ့ဒီပိုင်းမှာသူတို့အသင့်အတွင်းမှာဝင်သွားတဲ့၃ယောက်ဒီနေရာကိုဘယ်လိုလှည့်ရမယ်ဆိုတာကိုလည်းဆရာဆရာမကသူတို့ဒီလိုမျိုးရှင်းလင်းရင်းနဲ့အတီးပြုပေးရမယ်ထပ်မေးပေးရမယ်နော်ဟုတ်
ဲ့လိုဆွေးနွေးမှုပြီးမှာတော့ကလေးတွေဟာလူလဲခြင်းလှူရှားမှုဆိုင်ရာကျွမ်းကျင်မှုနယ်ပယ်တွေအတွက်ဗော်လီဘောရဲ့အခြေခံလှူရှားမှုတွေဖြစ်တဲ့လက်ပူးမနယ်ပေးခြင်းတို့ကိုလေ့ကျင့်ကြမယ်။အဲ့လိုလေ့ကျင့်ပြီးလို့ရှိရင်ဆရာကဘယ်လိုထပ်ပြီးတော့သူတို့ကိုပြောပြပေးရမလဲဆိုလို့ရှိရင်ဘောလုံးကိုလက်ခံဖို့အတွက်ဒူးကွေးမယ်လမောင်းနဲ့เนาะလက်များနဲ့လက်ပူးမပြုလုပ်မယ်အဲ့ဒါကိုလေ့ကျင့်မယ်လက်ပူးမရဲ့သတိပြုရမယ့်အချက်ကလေးတွေကိုဆရာကရှင်းပြမယ်နောက်အဲ့လိုရှင်းပြပြီးတဲ့အခါမှာတာဝန်ယူမှုတာဝန်ခံမှုเนาะလက်ခံခြင်းပူပြေဝပူပေါင်းဆောင်ရွက်ခြင်းနော်လူမှုရေးဆိုင်ရာနယ်ပယ်ရဲ့ရွယ်ချက်တွေပေါ့အဲ့ဒါတွေကအဲ့ဒါတွေကိုကလေးတွေဟာလက်ပူးမနဲ့ဗောလီဘောလေ့ကျင့်တဲ့အခါမှာလက်ခံသူကိုကောင်းမွန်စွာပို့ပေးမယ်သူရှိနာကိုရအောင်ပို့မယ်ဟိုးပေါ်ကြောပေးလိုက်တငယ်ချင်းကဘယ်လိုယူလို့ရတော့မလဲအဲ့လိုလေးတွေလေ့ကျင့်ပေးမယ်အောင်မြင်စွာကစားနိုင်မှုမိမိတို့အသင်းမှာတာဝန်ယူရအောင်ပြုလုပ်ပေးရမယ်နောက်ဆရာဟာကလေးတွေကိုကစားချင်းမှာသတိပြုရမယ့်အချက်နီးပြရတွေကိုနားလည်ရင်အားပေးတုံ့ပြန်ရမယ်။ဟဲ့ဒီနားလေးမှာဘလို့ကစားလိုက်တာလဲ။နော်မေးခွန်းနေမေးမယ်၊ကူညီတယ်၊နေရာလှည့်တဲ့နေရာမှာလဲဆရာဟဲ့ဟိုဘက်မှာဘလို့လှည့်မယ်လေ။ဒီဘက်မှာပြောနေတော့ဘလို့လေးလှုပ်လိုက်လဲ။ဆရာကိုပြန်ပြောပြပါအောင်အဲ့လိုမျိုးအပြုသဘောဆောင်ပြောပြပေးရမယ်။ကလေးတွေဟာနော်လက်ပူးမနဲ့မဟုတ်ဘဲနဲ့ဘောလုံးကိုဘလို့ဖမ်းမယ်လဲလက်ပြင်ပထမဦးစွာဘောလုံးကိုလက်ပြင်ဖမ်းတတ်စေရန်လေ့ကျင့်ခိုင်းမယ်ပြုပြင်ထားတဲ့အဲ့ကစားနည်းကိုကလေးတွေပို့မှုနားလဲသဘောပေါက်မိတ်ဆက်ပေးမယ်အဲ့လိုဆိုရင်ကလေးတွေဟာနားလဲလဲပူးစွာနဲ့လူသက်ကစားတတ်သွားကြမှာဖြစ်တယ်နောက်တစ်ချက်ကျတော့ကလေးဆရာကလေးတွေကိုပခုံးအောင်ပေးရနေအသုံးပြုတော့ပြုလုပ်ပေးရတယ်သူတို့တွေကပထမတော့အပေါ်ကနေပြပြပြီးတော့ပေးနေကြတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ပခုံးအောက်ကနေဘလို့ပေးရမလဲဟိုတက်တိုင်ပုံလေးခိုင်းပုံဘောလုံးသွားအောင်ဘလို့လုံးရမလဲဆိုတော့ရှင်းပြမယ်ဘောလုံးပေးခြင်းကိုရရင်လက်နှစ်ဖက်ကိုအပေါ်မြောက်ပြီးပြတဲ့အချိန်ခိုင်းပြရင်အချက်ပြရင်လို့လဲဆရာကရှင်းလင်းပြပြပေးရမယ်နောက်တစ်ချက်ဆုံးကြတော့ကလေးတွေကအသင်းနဲ့ပူပေါင်းပြီးတော့လက်ပူးမတွေလေ့ကျင့်မယ်အသင်းတစ်ဖွဲ့နောက်စားတင်ချိန်မှာသူတို့လေ့ကျင့်ကြတဲ့အတိုင်းကိုအသုံးချနိုင်အောင်လို့ကလေးတွေကိုပူပေါင်းပါဝင်ဆောင်ရွက်တတ်အောင်လို့ကျမတို့သင်ကြားပေးတယ်အခုနော်အခုဗီဒီယိုဖိုင်ကဆိုလို့ရှိရင်ကျမတို့ကလေးတွေဘယ်လိုသင်ကြားမလဲဆိုတော့ပြမဦးကကျမတို့ရဲ့တရိုးရေးဆွဲရင်းနဲ့ကျမတို့လုပ်ကြည့်တယ်နောက်ရေးပြင်းမှာကလေးတွေနဲ့လက်တွေသင်ကြားပေးတယ်အဲ့လိုသင်ကြားလေ့ကျင့်လုပ်ဆောင်ပြီးတော့မှဒီသင်ခန်းစာမီနီဗောလီဘောကစားနည်းကိုကျမတို့ထည့်သွင်းရေးဆွဲထားခြင်းဖြစ်ပါလေရှင်